เดี๋ยวเดี๋ยวคนนี้จะลองเดี๋ยวตาเลยฟันดีเลยอย่างฟันดีอยู่ได้เดี๋ยวมาละฟันดีอยู่ได้ลองอย่างฟันดีได้ลองอย่างไอ้มาตัดดิตัดดิจ้ะโอ้ชาบีตัดลาบีฮะนี่ตัวโตมันก้าวหน่อยดิตัวโตจะมาก้าวหน่อยWi-Fi เนี่ยเฉยดีไม่ยาก Wi-Fi เนี่ยเฉยดียากไม่รู้ Wi-Fi อ๋อดีเท่าส่งเนี่ยเว้ยแล้วมิงลาวาเช่นชาวไร่มิงลาวามิงลาวาเช่นแล้วซ้อซ้อนวันไลฟ์คลิปมาเลยยังไปแค่เลยคู่คู่ลูกเรียกใจปอนเนาะแต่ยาจะลงชิ้นสี่เหลี่ยมยังมีรอบยาบีบามเช่นจะลงชิ้นสี่เหลี่ยมยาบีบามเช่นไปบ้างเช่นถ้าตัวเรียกยาวนั่นเสกุมิตรเออลงนั่นเสกุมิตรเผาบีบามเช่นเออลงนั่นเสกุมิตรเผาบีบามเช่นเช่นไปบ้างเนาะน่ารักจ้าเลยจิ้มยาจิ้มอะไรจิ้มยาจิ้มอะไรเช่นครอบไปมันเราไหลเนาะเราได้เราได้เราได้ครับเราถ่ายกูดีมั้ยเราถ่ายฮักไฮเนี่ยฮันนาเลยโอเคโอเคเช่นเออไลน์จ้าตัวเลยเขาเดือดไลน์อะไรไม่ต้องรู้ดีมั้ยมูเช่นชวนเนี่ยมูเช่นชวนสุดสุดสุดเช่นเออมูจูหรือเปลี่ยนเนี่ยขาดตัวไลน์อ่ะตัวโตกูมันก้าวขึ้นเนี่ยเปลี่ยนมีกุญยีบีเราเช็คไปบ้างเนาะไม่ต้องรู้เลยเปลี่ยนมีกุญยีบีบ้างเช่นแต่ว่าเราต้องเรียนเราแม่มาสู้พี่ๆเซนไลฟ์สมิงจริงๆมาเลยจิตุมาแม่ใหญ่จิตุมาใหญ่จะมาเลยเช่นเก๋กแม่ใหญ่จิตุมาใหญ่จะมาเลยไลน์จ้าตัวเราเขาเจอไลน์เรียจ้าละดีกว่าช้าเลยแต่ว่าตัวยังงูไลน์อ่ะมาเก้าหนูพี่นี่วิสุรอเลยมึงลาบามีตุลีลานี่ย่อเลยแค่หูยิ้มเองฮะแค่จ่อหมายเว้นที่ไหนไม่รู้อะไรไม่มีอ่ะอะไรพี่นี่มูมูเลยชิไลด้าจิ้มย้ายจะมาเช่นตาตามาว่าโอ้โหเปลี่ยนแปลงมีแบบชาวเบลเนาะแล้วช่วยปูมิงลาบามันเนี่ยตุยเขามิงลาบาเช่นมิงลาบาแล้วเนี่ยเมียนลี่ต้อนเลยไหมเนาะมิ้นตุรุลี่เนี่ยเมียนลี่ต้อนเลยปามเช่นเช่นพี่ท้าบ่าวเช่นแล้วเนี่ยตั้งคนทำงานยาสู้ๆอ่ะมิ้นตัวไลฟ์คลีอ่ะสู้ๆเลยสานี่อ่ะสู้รอแล้วเนี่ยเตี้ยวยาบ่าวไหมเนี่ยตั้งคนทำงานอันนั้นคลีไม่ใช่เหรอเนาะอันนั้นคลีไม่ใช่หรอแล้วเนี่ยตั้งคนทำงานยาบ่าวเช่นน่าตั้งคนน่าท่องเนี่ยง่ายอะวะตอนนี้น่าตั้งคนท่องเนี่ยง่ายอะวะใช่แล้วยูเมสโซลูชันยังยูเมสโซลูชันไม่ตัวน่าตั้งคนน่าท่องง่ายอะตายอยู่สุบีแม่บีบาร์ติกเอาไปยาบาร์มาใช่ให้มาเนี่ยมาลิตี้เอาเทล่าเลยป้าบาร์เลยใช่ป้าบาร์เลยไม่ตัวพี่มาป้าเลยกูว่ารู้กูว่าเนี่ยป้าเลยกูว่าไลฟ์สักชั่วปีอะไรอยู่สิรอพี่รอดีอะไรโซลูชันยังซีลิกาเลี้ยตั้งเว้ยบาร์เช่ดาริส่วนเลี้ยตั้งเว้ยที่เราจู่ชีลีเล่ป่าเลยดาริลีตั้งคุยกับพนิยาอย่างมันเลยดาริยาจ้าโรที่เป็นพนิยาทำชิลีตั้งคุยกับพนิยาอย่างมันเลยนายเอาอย่างไหมเช่ดาริยาจ้าโรนายเอาอย่างว่าไหมเช่ดาริการนายเอาอย่างว่าไหมเนาะเออจู่วีเดมามาอีกทีเดจิตุมยาอีกทีมาเลยมีตัวไลฟ์ซีรีส์เอาเนี่ยนานๆก็ได้อะไรไลน์ยาวทีเนี่ยเราจะห้องมามามีตัวเล่นนานๆได้อะไรเลยเนี่ยนานๆได้อะไรเนี่ยดังแม่ไลน์ตัวโตกูจ้าลูกคุณมีตัวอัพยามีรถจ้าลายอะผู้ป่วยโมเลยดังแม่ก็ไปเลยผู้ป่วยโมเลยทีแบบไปยาวเลยผู้ป่วยโมเลยคนน่ะอาวาลิตะลงยาทายเนาะผู้ป่วยโมมันดาลิโอดาลิโอดาลิส่วนลีตาผู้ป่วยโมเลยซีบีลาไปบ้างเนาะดาลิเนี่ยยาวยาวมาเช่นยาวเลี้ยงเราที่ได้แม่ชีบาร์เลยปริตติยันต้องส่งนี่บาร์เลยเด็กกูจิมาเปล่าเลยมาเอตีดามกูจิบาร์กูยันนาดีขนาดยาวเลยบ้างกูจิมากูจิบาร์กูจิบาร์ตัวเรามาป่ามาพิษไปตัวเด็กก็เต็มละเนี่ยไม่ใช่มาพิษมาป่ามาพิษเสียป่าเนี่ยแล้วว่าตู้เย็นลูกเกสาตู้ยงเกสาจะมาลุมาลุยมาเลยมาไล่ที่ดาลุยลุยเช่นจะได้เชียร์เราโกงไปตัวเนี่ยไม่น่ามาเชียร์เออดาลิส่วนยังลีตังคุยบาเช่ดาลิลีตังคุยบาเช่ดาลิลีตังคุยบาเนี่ยเอาไปยาบาเมเช่ดาลิเนี่ยเอาไปยาบาเมคุณน้าเด็กไอ้กันน่าตั้งตั้งไงลีเจนดี้อ่ะตายอย่างน่าลงไม่รู้สิเนี่ยเด็กอ่ะผู้ป่วยก็อยู่ได้มาอ่ะตายอย่างเลยอ่ะตายอย่างเลยอ่ะหัวไปยามาเนาะจะลงไม่ยาหรอมาเนาะดาลิอ่ะจะลงไม่ยามาแล้วก็ไอ้ที่เปลี่ยนเนี่ยไปเอาอีกลีเปลี่ยนไปบ้างมามาเตสุมามาเตสุเปลี่ยนเอาละพี่พ่อมามาเปลี่ยนไปเมมามาเปลี่ยนไปเมเนาะว่าจะลงไม่ยาหรอเอาวะลิดีจะลงไม่ยากหรอแม่เช่ถ้าเรียกจะลงไม่ยากหรอแม่เช่เอาวะเรีย
ဟုတ်ကဲ့ဟော blush ဆိုတဲ့အကောင်တစ်လုံးမဲရပါတော့မယ်တစ်လုံးမဲရတော့မယ်ရှင်ဒါလေးဟုတ်မှာဖိုးဖွင့်မွေးရေကျေးဇူးများကြီးတင်ပါတယ်ခင်ဗျဟုတ်မှာဖိုးဖွင့်မွေးကျေးဇူးများကြီးတင်ပါတယ်ရှင်ဒီအားလေးတစ်လုံးမဲရတော့မယ်အဝါလေးတစ်လုံးမဲရတော့မယ်ရှင်2500ပါပြင်မဲ့ဆိုဘယ်ဟာလေးပြပြရမလဲဟိုအဝါလေးလို့ကျင်တာခွဲရမယ်အဲ့အဝါလေးဟုတ်ရွှေရနောက်ကအိတ်ကလေးအပြနဲ့ပန်းရအိတ်ကလေးပြပေးပါအောင်ပန်းရအိတ်ကလေးဒါဒါလေးရင်ကြည့်ပေးပါအဲ့တော့မမဒါလေးရင်ကြည့်ပေးပါဒါလေးတစ်လုံးချင်းစီလေးမျိုးတို့အခုခွဲရမ်းပေးပါပြီဒါလေးဆိုလို့ရှိရင်ဘယ်လောက်လဲယင်ဒါလေးဆိုရင်2900ပါရှင်အာမြတ်သူရလာကုန်ရောင်းပေးဦးနဲ့အခုပိုက်ပိုက်နေနေလို့ရယ်ဟုတ်ကဲ့မမโอเคရပါတယ်ရှင်နောက်ကိုလူဒါလေးရှိလို့ရှိရင်အိမ်နဲ့ပတ်သက်လို့ရှိရင်လည်းဒီဩဇာအောင် page လေးမှာဝယ်လို့ရပါတယ်ရှင်နောက်ကအဝါကိုအမွေးလေးနဲ့ပြနေပြီဘယ်နှလုံးရမလဲနောက်က4ယောက်ရမယ်4ယောက်ပဲရတော့မယ်ဒါလေး4လုံးပဲရမယ်ရှင်2900 2900ပါဒါလေးဆိုရင်2900ပါ4ယောက်ပဲရပါမယ်ဘူးနဲ့လား तू อ่ะဘူးလေးပါတယ်မမမမတဲဆူဒါလေးဆိုရင်ဘူးလေးပါပါတယ်မမဒါလေးဘူးလေးပါပါတယ်ဒါလေး2900ပါရှင်မမ4ယောက်ပဲရမယ်အယောင်ဟာအဝါလေးဝါအဝါလောလောဆယ်အဝါပဲလောလောဆယ်ဒီအဝါလေးပဲရှင်အဝါလေးက4ယောက်ပဲရမယ်အဝါလေး4ယောက်ပဲရပါမယ်ရှင်အဲ့တော့ဒီလိုဘူးလေးနဲ့ပါဒီလိုဘူးလေးနဲ့ပါရှင်2900ပါမိုင်းရွှေရည်ဖြောင်းနဲ့ကအကြီးဆိုင်တော့ကုန်နေတယ်ကျမအနက်တလုံးအသားတလုံးဆိုရရမလားတဲ့အသားကတလုံးရတယ်အနက်ကကုန်သွားပြီ2900ပါအနက်ကကြတော့တခြားဘွက်လေးဖြူနေတယ်ဒီမမနဲ့တို့တွေကပုံစံမျက်စိရပါမထွက်ဘူးအဲ့ဆိုရှက်ပြာပေါ့ရှက်ပြာရှက်ပြာမမဒီလိုအဖြူအနက်ဆက်လေးရော2500ပဲ2500ဟုတ်တယ်ဒါလေး2500အဖြူအနက်ဆက်လေးဒါလေးဘယ်နဲ့ရောက်ရမလဲမြင်မြင်လေးသာ screenshot ရိုက်ပြီးတော့ချက်ပေါက်လေးသွားပေးပါပစ္စည်းလေးတွေကလေကုံသွားမှဆိုးလို့ပါနော်မရနှလုံးယူမယ်အကွာလေးဒါတစ်လုံးယူမလားဒီလိုမျိုးအသားလေးတစ်လုံးဒီလိုလေးတစ်လုံးယူမလားယင်အသားလေးတစ်လုံးဒီလိုလေးတစ်လုံးယူမလား2900ဈေးကအတူတူပဲဒါလေးကဘယ်နဲ့ဘလောက်2900ဒါလေးကဘလောက်ဦးစား2900အဖြူက4လုံးရအဲဒီဟာလေးဒီဟာလေးကအဖြူလို့ပဲပြောလိုက်မယ်နော်အဖြူလေးကဘယ်နှလုံးရမလဲဒါလေးကဟုတ်လားအဖြူ4ယောက်ရ4ယောက်ရမယ်ရှင်ဒါလေးကတော့4ယောက်ရမှာ2ယောက်ရမယ်အဝါရသေးမလား2ယောက်ရမှာဒီတူဘယ်နဲ့ဟုတ်တယ်ရတယ်ဟုတ်အဝါလေးက2ယောက်ရမယ်ရှင်အဝါလေးက2ယောက်ရမယ်အဖြူလေးကတော့4ယောက်ရပါမယ်လုံးရတာပေါ့အဲ့ဒါဆိုအဝါလေးရစတူနှလုံးတို့ချင်းရမယ်နော်အဝါလေးယူမယ်တဲ့မေလင်းသူကဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟိုနှလုံးနှလုံးမြေနှစ်ယောက်ကိုကနတ်သားဟာထက်ထက်အဝါ2900ယူမှာဝင်းပပရောဒီဟာလေးဒီဟာလေးဒီဟာလေး2900အမွှေးလုံးအဝါလေးဘူးလေးနဲ့အဝါမွှေးလုံးလေးအဝါမွှေးလုံးလေးလို့ရေးရမယ်ဖြစ်နေတော်ကြအဝါအဝါလေးအော်ဈေးနဲ့ဒီမှာဆိုတော့အဝါအလုံးလေးပါတာယူမယ်တဲ့မမကေကေဟုတ်ကဲ့ပြောလို့ရှိရင်မမမေလင်းသူကအဝါလေးယူမယ်မမဒါလေးကအဝါအမွှေးလုံးလေးလို့ယူပြီနော်ဒီဟာလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်2900ပါရှင် H2 အဝါ H2 အဝါထထတစ်လုံးနော်ပြောလို့ရှိရင်ဒီအဖြူလေးတော့4လုံးရမယ်အဖြူလေး2500 4လုံးရမယ်ရှင် KAY 2900အဝါရလိုက်တယ်ဟုတ်ကဲ့2900လေးယူတဲ့ဟုတ်ကဲ့ဟုတ်ကဲ့ရလိုက်ပါနောက်ကမေလင်းသူရလိုက်တယ်မင်းလေးသူအဝါယူဆိုတာဒီအဝါလားဟုတ်အဝါလားမင်းလေးသူအဝါက2900လားဈေးလေးတစ်ချက်ပြောပေးပါခင်ဗျာအဝါလေးတော့ဒီဟာဒီဟာဒီဟာလေးအဲ့ဒါဆိုလို့ရှိရင်ဒါကဟုတ်သား2900ဒါလေးက2900မင်းလေးသူက MJ အဝါပေးပါ MJ အဝါကအဝါလေးမမကင်ကြီးဈေးလေးနဲ့ရေးပေးပါလား2900အဲမရတော့ဘူးတော့ဒါ2ယောက်ပဲရမှာနော်ခဏလေးအခုကြည့်ပေးမယ်တစ်ချက်ကြည့်ပေးအောင် E2 ဒါလေးကတော့2900ဒါလေးကမမမေလင်းသူအဝါလေးတာဟုတ်ကဲ့မမအဲ့ဆို2900ဒါလေးဆိုရင် 2900 ဒါ2900ပါရှင်ဈေးလေးနဲ့မှတ်ပြီနော်အဝါလေးနှစ်ခုဆိုရောနေမှာစိုးလို့ပါရှင်အဲ့တော့ဒီဟာလေးဆိုလို့ရှင်မေသူနာမည်လေးခေါ်ပေးလိုက်ပြီမေသူရေဒါလေးဆိုရင်တော့2900ဒါပေမဲ့ရအောင်မလားမသိဘူးဒါလေးကမမဒီဟာလေးသူအဝါရလိုက်တယ်နော်4000ဝါပါမြတ်သူတွေမမမေလင်းသူရလိုက်လား4000ဝါလေးနော်မမမေလင်းသူရလိုက်တယ်ရှင်မမရလိုက်တယ်ဒါလေးလက်လေးလှတယ်သိလားဒါလေးလက်ဒါလေးဆိုလို့ရှင်2900ပဲဒါလေးလက်2900ပဲ4ယောက်ပဲရမယ်ရှင်အဖြူအနက်ဆက်2900တဲ့မမရွှေပြုံးမှာဟုတ်ကဲ့မမရွှေပြုံးမှာဘူနီယာလက်ချိတ်လေးပါလားတဲ့ဘူနီယာလက်ချိတ်လေးဟုတ်ကဲ့2900အဝါတတ်ထားမြန်မာလိုတတ်ထားတစ်လုံး2900အဝါ2900
တ်တယ်အမွေလောအမွေလောပြီးတော့လို့ရှိရင်ရှေဘရုံမှာအဖြူနဲ့ဆက်လေးမြန်မာလိုလေးပဲမမရှေဘရုံမှာကအဖြူနဲ့ဆက်2,500တော့၄ရောက်ပဲရမှာနော်2,900ကလေအဝါလေးပဲရှိသေးတယ်မမ2,900အဝါမြန်မာလိုတတ်ထားရလိုက်တယ်ပြီးတော့နင်တို့ဘာခေါ်လိုက်လဲခဏရှေဘရုံမှာအဖြူနဲ့ဆက်လေးရှေဘရုံမှာအဖြူနဲ့ဆက်ကဘယ်ကငါယူလိုက်တယ်ဝါလား E1 နဲ့ရပြီอีวานเนี่ยชวยบรมมาอภุเนศักดิ์เลยย้ายไล่ป่าเลยครับเนี่ยเออดีอาเลี้ยงก็တော့ bless สุอ่ะ bless สุอ่ะอวา2ลงอยู่มั้ยแหละ2,500 2ลงไป B L A B L U S A bless สุอ่ะอุ้มมาอภุอ่ะ2,500อุ้มมาขนาดนี้ bless สุอ่ะ2ลงยามล่ะ bless สุอ่ะ2,500อวา2ลงย้ายไล่ได้ย้ายไล่ไป bless สุอ่ะဆိုတာလေอมวยลงทีเนี้ยอมวยลงอวาလေးပြီးရင်ခင်ခင်ကဒီဘက်ကခင်ခင်မြတ်သူဘက်ကခင်ခင်2,900อวาခင်ခင်တစ်လုံးခင်ခင်ကရလိုက်ပါတယ်။နောက်2,500မေလင်းသူရလိုက်လား။2,500မေလင်းသူ။မမခင်ခင်ရလိုက်တယ်နော်။မမခင်ခင်ရလိုက်ပါတယ်။မမေလင်းသူလည်းရလိုက်ပါတယ်ခင်ဗျာ။မြတ်သူလေးချက်ပေါက်လေးတာသွားပေးမမ။ရွှေရည်ရအဝါလုံးလေးယူမယ်တဲ့။ရွှေရည်2,900ရွှေရည်ရည်ရွှေရည်ရွှေရည်ကဒီဘက်နော်။ဟုတ်ဒီတည်းရလေးဘလက်လေးရှင်ပြပေးနော်။ဟုတ်ပြပေးပြီနော်။ပြလိုက်အမြတ်တူလက်ထက်ဟာနောက်ဆုံးဒါမမရွှေရည်ဒါနောက်ဆုံးအပြည့်ဆက်လေးက2,500ပါရှင့်ဟုတ်ကဲ့ဒါလေး2,500ဒါဘယ်လောက်ရအောင်မလဲအဖြူကအဖြူနဲ့ဆက်လေးကဘယ်နှလုံးရမလဲတော့ကြာရမယ်ပြောပြီးမရမှာ3,000ရမယ်3,000ပဲရမယ်နော်ဒါလေး3,000အဝါ2ရအောင်မယ်ဟောအဖြူက3,000ရအောင်အဝါ3အဝါက3လုံးလေးရအောင်မယ်ရှင့်အဝါလေး3လုံးဒီအဖြူလေးအဖြူနဲ့ဆက်လေး3လုံးရပါဘူးဟုတ်3,000စီရပါအောင်မယ်ရှင်2,500ပါရှင်ဒါလေးတွေ2,900ကျန်သေးလားတဲ့2,900ကမမေအဝါကုန်သွားပါပြီအဝါလေးကကုန်သွားပြီအဝါလေးကကုန်သွားပြီစော်ဝင်းတိမျက်ချင်းလဲပါတယ်ကျေးဇူးများရည်တင်ပါတယ်ရှင်ဧပြီလရှက်ပြလေးချစ်မိတယ်တဲ့ဒီဆက်မကအောင်မြင်ပါစေပေးစနဲ့ပြပါစေရှင်အမမအုံမဖြူ2,500ယူတဲ့အဝါတဲ့မမအုံမဖြူဟုတ်ကဲ့ပါရှင်အခုဒီရလေးဆိုရင်2,500ပါရှင်2,500အနက်ကလေးတွေကလည်းပြပေးမယ်နော်ဒါလေး2,500ပါချက်ပေါက်လေးတာသွားပေးနော်ဘာလို့ဆိုတော့မြေသူတို့လေးမှားမှဆိုတော့ချိုးကြတော့ယူမယ်ပြောပြီးချက်ပေါက်ကိုရောက်မလာဆိုပြီးတော့လာတဲ့သူကိုပေးလိုက်ရမှာမို့လို့ပါနော်နန်းခင်လေးလုံးဒီဘယ်လို2,900အဝါနန်းခင်လေးလုံး2,900အဝါလေးယူမယ်အဝါလေးရအောင်မလားနန်းခင်ခင်ခင်ပြအဲ့လိုပြောဟုတ်ဘူးနန်းခင်လေးလုံးအတော့နာမည်နန်းခင်နန်းခင်အလေးဝါလေးလိုအနည်းတော့အဝါရလိုက်ဟုတ်ဒါနန်းခင်လေးလုံးတဝေထိုးလိုက်လေးလားအလိုအလေးဝါလေးဟုတ်နန်းခင်လေးဝါလေးဟမ်2,900လေး2,900မရှိတော့ဘူး2,500ဟိုက2,500 2,900အဝါတော့မရှိတော့ဘူးစီးတင်လာလေးပြပေးပါဦးနောက်တစ်မျိုးပြပေးမယ်နောက်တစ်မျိုးပြပေးမယ်မြင်မြန်လေးယူပေးနော်အိတ်စုကဟာပါလဲဘလက်စုအောင်ကြောက်ချက်ပေါက်မှာပြောထားပြီးတဲ့2,500နှလုံးကိုအခုဟောင်ကောင်အိတ်ပြပေးမယ်ခင်ဗျာဟောင်ကောင်အိတ်ကလေကောင်တာဈေး8,000ခွဲရှိတယ်28,500ငါးလုံးရတယ်2,800ဟောင်ကောင်အစစ်တကယ်ပြောလား copy brand မဟုတ်ဘူးအစစ်လုံးဝအစစ်လေးဒီဟာလေးက2,800ကို9ရောက်ပဲရပါမယ်ရှင်ဒါလေး9ရောက်ပဲရပါမယ်ရှင်မြန်မြန်လေးတစ်ချက်မန်ပေးပါရှင်ဒီဟာလေး9ရောက်ရပါမယ်ကျွန်တော်တို့အလုံးရင်များလေးဥစားပေးပြပေးမယ်နော်ချစ်မတို့မန်မီမရပါဆိုတော့အထဲလေးကဒီတိုင်းလေးပါကြားရည်အိုင်လေးကချစ်တာဟုတ်ကဲ့ပါကြားရည်အိုင်လေးချစ်ပါအိတ်လေးတွေလည်းအားပေးပါအောင်နော်ကျေးဇူးများတင်ပါတယ်သူက2မျိုးလေးဒီဟာလေးဆိုလို့ရှိရင်တော့ဒီမှာဒီကျိုးလေးကဒီတိုင်းလေးပါတယ်ဒီမှာပါရှင်သူကကျိုးလေးကရှည်လို့ရတယ်ခင်ရလားချစ်မခင်ခင်ရပါတယ်ခင်ဗျာရထားပါတယ်လေးလွယ်လို့ရတယ်မက်ဆေ့ချာလေးသွားလိုက်ပါဟုတ်ကျိုးရှည်လေးလည်းရပါတယ်အထဲလေးဖွင့်ပြပေးပါလားရှင်ပြပေးမယ်ပြပေးလိုက်တယ်နော်ဒီမှာပါရှင်ဒီအထဲလေးဆိုလို့ရှိရင်တော့ဒါပါမျိုးတို့အိတ်လေးတွေဖောင်းအောင်ဆိုပြီးတော့လေအထဲလေးတွေကိုထည့်ပေးထားပါတော့တမီး MK တည်းရှိတယ်အနီကြပြင်းပြပေးမယ်ဒီလိုအိတ်တဲတဲလေးလည်းပါသေးရဲ့နော်ဒီလိုအိတ်တဲတဲလေးလည်းပါသေးရဲ့ကီးချိန်လေးဟာနှစ်ချက်ကြိုးထည့်လို့ရတယ်ဒါလေးဆိုလို့ရှိရင်မအင်းမြေစုရေကောင်းမှန်လေးတက်ပါတယ်ခင်ဗျာဒါလေးဆိုရင်အထဲမှာဒီလိုအိတ်ဒီတေးသေးလေးလည်းပါသေးတယ်တမိ MK တစိတ်လေးရှိတယ်ဒါပေးမယ်ခင်ဗျာအဲ့ဒါလေးကပိုလာတယ်ဟုတ်တယ်ချစ်မအဲလှတာတော့အကုန်လုံးလှတယ်မမတို့နော်သူကြိုက်တာလေးယူနော်မမဒီဟာလေး28,500 28,500ပါရှင်ဒါလေး28,500ဟုတ်ကဲ့ပါ28,500ရောက်ပေးရမှာမို့လို့28,500ဘူးလေးပါလာတယ်ဒါလေးကမမဘူးမပါဘူးမမတဲစုဒါလေးကကြတော့လေဘူးမပေါ့တော့ကြောက်ဒီလိုအိတ်ကလေးနဲ့ပဲလာမှာမမဒီလိုအိတ်ကလေးပဲပါတော့ဝေဝေလေးအောင်စာလုံးသား AB လေးက4,950ပါခင်ဗျာ4,950ပါရှင်ဒါလေးပြောရစင်းဟုတ်ပါဘူးဒီဟာလေးဟုတ်တယ်ဟုတ်တယ်ဒါလေးက4,950ပါရှင်အဲ့တော့ဒီဟာလေး
ဘာအောင်မပြူစီးပြီးသွားတာပါဟုတ်ကဲ့ပါခင်ဗျာရှေ့ဘက်ကမှဝယ်လိုက်တာ5,000ပေးရတယ်အပြူနဲ့ဆက်လေးရဟုတ်ကဲ့ကျမတို့နောက်ဆိုရင်အိတ်ဝယ်မယ်ဆိုရင်ဩဇာအောင်တတိယပါနော်ဈေးတွေရမ်းတန်တာတိသွားပြီပါလားမမီးလေးပို့ကြိုက်တယ်တဲ့မမမှုကျေးဇူးများအစ်စ်ပါတယ်အဲ့တော့ဒါလေး5ရောက်ရမယ်ရှေ့ပြန်ဆိုပြန်မြန်လေးမှတ်ပေးပါနော်ဟုတ်ကဲ့ပွင့်တစ္ဆန်တစ်လုံးယူပါမယ်ဩဇာအောင် page က2,500မမပွင့်တစ္ဆန်ရရလိုက်ပါတယ်ဩဇာအောင် page ကဟာအဝါလေးတွေရသေးလားမရဘူးလားအော်မမမေလွင်းသူရေပြောင်းမယ်တဲ့ခုနကမရလိုက်ဘူးကွာမရတဲ့လူကအများကြီးတော့အခုလုံးပြတ်နေတာတလုံးကဟန်ချိုက်တာတဲ့ဟုတ်ကဲ့ဟုတ်ကဲ့မမတို့ပစ္စည်းလေးတွေကလေကွန်ဖန်လေးလောက်ပေးပါနော်ဟိုချိန်းတာလေးလဲတာလေးတွေကလေဟာအဲ့ဆိုဒါလေးဆို4ယောက်ပဲကြံတော့မယ်ရှင်ဒါလေး4ယောက်ပဲကြံတော့မယ်မမမေလွင်းသူတစ်ချက်လေးမစင်ညာသွားလိုက်ပါနော်မစင်ညာလေးအမေနေသွားပြောပေးပါခင်ဗျာတစ်ချက်လေးသွားပေးပါနော်ဆော့ဆော့ဆိုရင်လေအဝါလေးဆိုလိုချင်တဲ့သူများတယ်ဒါပေမဲ့သူတို့ကအဲ့လိုတရားကယူသွားပြီဆိုရင်နောက်လူမရတော့ဘူးလို့ပြောလိုက်ရတော့မို့လို့ပေါ့နော်ဆောစောတော့အဖြူမဲ2,000မေးလေးသွားပါလား2,900ယူတာအဖြူမဲကလေ2,900မဟုတ်ဘူး2,950အဖြူမဲက2,950မေးလေးသွားအားဆိုမှန်ပါမယ်ဒါလေးက2,950 2,950အဖြူမဲလေးက2,950ဟာမမမေးလေးသူဒီဟာလေးချိန်ပေးလိုက်ပါချိန်လိုက်ပြီနော်မမကြီးအဲ့တော့ဒီအားလေးမမတက်ဘူးဆိုရင် 2,500 ရဲ့မှာဟောအသားလေးပါသေးလားအသေးလေးပါသေးလားဟောအသေးလေး2,500ကတော့မပါဘူး။ तू ကလေ MJ ပုံစံလေးနော်မမတို့နော် site ဒီလိုပေါက်စာလေးပါသေးလားမေးရမပါဘူး तू ကမပါဘူးမမဒီအားလေးဆိုလို့ရှိရင်ဒါလေး2,850ပါဒါလေး2,850ပါအာမမရှူရဲ့အိမ်မှာအိတ်တင်ကြီးပဲဟုတ်ကဲ့မမကဲအဲ့တော့ဒီအားလေးဆိုရင် 2,000 နဲ့ဒီက2,850ပါရှင်အဲ့တော့မင်းတို့3ယောက်ပဲရတော့မယ်နော်3ယောက်ပဲရပါတော့မယ်ရှင် MK အလုံးက1ယောက်ပဲရမယ်ခင်ဗျ MD 1ယောက်နေတာဘာလေး900ဒါလေး5,450 1ယောက်ပဲရမယ်ရှင် MD အလုံးကြီးလေးမေးတဲ့ MD ဩရတယ်မမမင်းတို့ကစိတ်မဆိုးဘူးဒါမဲ့ဟိုကရတယ်မမတို့ရတယ်လေးလိုက်ပြီနော်ဆိုးလို့ပါနော်လဲပေးလိုက်မယ်အနက်ယူမယ်ဆိုရင်ချက်ပေါက်သွားပြီတဲ့2,500အနက်လေးဟုတ်ဘူးဆန်လေး2,850တဲ့ချိန်ပေးတော့ဟုတ်ကဲ့မမတို့ messenger လေးသွားပေးနော် messenger လေးသွားပေးပါရှင်ပစ္စည်းလေးတွေကြတော့မြို့သူကတော့ဈေးလေးတွေနဲ့ရနိုင်တဲ့အလုံးလေးတွေနဲ့ပစ္စည်းလေးတွေနဲ့ပေါ့နော်မမပင်ကြီးရှင်ကယူမယ် 2,850 ဟုတ်ကဲ့မမရမယ်ရှင်ဒါလေးဆိုလို့ရှင်ရင်ဒီဟာလေးဆိုလို့ရှင်ရင်5,000နဲ့ဘယ်လောက်လဲ5,950ချင်တယ်နော်ဒါလေး5,000ဘာကြမေးအောင် site ဒီအသေးစိတ်ကာလာတွေဘုံစုံရွေးချင် messenger သွားပါနော်အမ live ထဲမှာကြာတော့လေအရန် detail ကြတော့အမတို့အကြာကြီးဖြစ်နေပါတော့နော် site ဒီအသေးစိတ်ကောင်းကြည့်ချင် messenger သွားပြပါနော်ဟုတ်ပါဘူးသူတို့ကလေအိမ်တော်ကြာအလုပ်ကတော့လူတိုင်းလုပ်အောင်ပါပဲနော်ပတ်စံရှိသည့်ဖြစ်စေမရှိသည့်ဖြစ်စေအလုပ်ကတော့လူတိုင်းလုပ်အောင်ပါဆိုတော့နားလည်ပေးတာကျေးဇူးများကြီးတင်ပါတယ်ရှင်တချို့ကြတော့အမတို့တပ်ဘူးဆန်ပါအိမ်တော်ကြာနေပြီဘာလို့လုံးနေရလဲလို့ပြောတယ်ဒါပေမဲ့ကိုယ်ကကြာတော့ပတ်စံနဲ့လူချင်းလေးတယ်ပေါ့နော်အဲ့ဒီမမပါနားလေပြကျေးဇူးပါမမကြီးဒါလေး5,900ပါပါဒါလေ5,450ဒါလေး5,450ပါမမမှုဒီဟာလေးယူမလား5,450ဒါလေးတစ်ယောက်ပဲဇာတလုံးမဲ့ရမယ်ဘတ်တပူဆန် messenger ကိုမြန်မြန်သွားပြောပေးတော့လဲမယ်ဆိုရင်လဲနေတယ်တော့ကြာပြတော့ကြာရဲတော့မသူတို့လေပစ္စည်းလေးတွေကလေအဲတစ်ချက်သေးချာလေးကြည့်ပြီးတော့မှ confirm လေးယူပေးပါနော်တော့ကြခဏခဏလဲတဲ့ခါကျတော့လေအဲလိုချင်တဲ့သူကြတော့မရလိုက်မှဆိုလို့ပါပြီးတော့ admin နေအနေနဲ့ကြတော့လေပစ္စည်းတွေတစ်ခါနဲ့သူတို့ကမှတ်ရတယ်ပစ္စည်းလေးတွေတစ်ခါနဲ့မင်းနဲ့တွဲရတယ်ပြီးပစ္စည်းကိုဖယ်လိုက်ရတယ်ပေါ့နော်ဆိုတော့သူတို့မှလည်းပြန်ရှာရတာဆိုတော့အဖြူမဲလေးကနေအောင်ရတယ်ဆိုလို့ပါနော်အဖြူမဲလေးက2ယောက်ရပါသေးတယ်နော်မမတက်ကြီးဆိုရင်2ယောက်ရမယ်ရှင်အဖြူမဲလေး2ယောက်ရမယ်အဖြူမဲရမယ်ဒါလေးကဒီမှာဒီမှာပါရှင်အဝါပေါက်လေးရအဝါပေါက်လေးရမယ်ဒီလိုမမတက်ကြီးဆိုကာလာ2ယောက်ရတယ်15,500ပါပဲရှင်ဟုတ်ကဲ့မေဦးခိုင်က2,900အဖြူမဲယူမယ်တဲ့စီပီမှာစာပို့ထားပါတယ်ရှင်တဲ့ဟုတ်ကဲ့ပါမမမေဦးခိုင်ရပါမယ်ခင်ဗျာဟုတ်ကဲ့ရတူဘက်ကအမ်ရတူဘက်ကဆိုအမ်လို့ရေးနော်ဟုတ်ကဲ့မမမေဥခန်ရပါရဲ့မမေဥခန်ဖြူနယ်မဲလေးရလိုက်ပါမမဟိုဟာလေးချက်ပေါက်လေးကကြတော့မြို့သူတို့ပေထောက်ပေထားတဲ့ချက်ပေါက်လေးကိုသွားပေးနော်မမအဲဆိုခုနကတပ်ဖူးဆန်ရမြို့သူရဲ့ချက်ပေါက်လေးကိုရောက်လာခဲ့လို့ရှိရင်လည်းမြို့သူတို့ပေလေးပြန်ချပေးမယ်ဟုတ်ကဲ့အတောက်လေးလေးပြန်ချပေးမယ်နော်စမိုင်းချစ်ဆုံးသူတူတဲ့ကျေးဇူးများတင်ပါတယ်ရှင်မတပ်ဖူးဆန်ချိန်ပေးလိုက်ပြီနော်တပ်ဖူးဆန်ဖယ်ရဲ့28ခုက2,500ယူမယ်နော်တဲ့ပင်ကြီးရှင်းရโอเคโอเคยาไล่ไปเลยရှင်ปิงกี้ชี้ยาพี่พี่มาตะปูสันเราชิ้นไปไล่พี่เนาะ messenger นี่มา admin นี่ก็ทักเปียไปคลีเลียอวาลีอยู่มั้ยโอเคยาไปมะมะเมตนาอผุเลอยู่มั้ยโอเคป่ะมะมะคลีเลียอวายาไปคลีเลียอวายาไปเดี๋ยวเลียจ้ะรอ KALAY LAY KALAY LAY คลีเลียอผุเลียคุณน่ะบลูยามะมะเมตนาสุล่ะไม่ดีโอเคเมตนาเมตนาก้าวมาရှင်เบิกขาออดาออกมาก็ฮะ
ကြားလိုက်ဟုတ်တယ်မမမေတ္တနာဆိုပြီးမေတ္တနာဩဇာဘက2900 2900ပါရဲ့အခုပြင်းနဲ့မှပါတယ်ရှင်အဲ့လေးလားအဖြူရသေးလားအောက်ပါပါရှင်ဟုတ်ကဲ့မမမေတ္တနာ2900ကအဖြူလေးရလိုက်ပါတယ်မမစစ်စစ်ဝင်အဝါလေးက2ခုရထားအော်ကန်ဆယ်လုပ်တာအားဆိုအဲ့ဒါအနက်ကလေးလုံးဝအနက်စစ်စစ်လေးဒါလေးကြတော့ तू ကလုံးရမယ်အဖြူရမယ်အဝါရမယ် तू ကဒီဟာလေးအနက်ကလေးအဖြူနဲ့အမဲအောင်ယူမယ်တဲ့2500ရဲ့အားဆို rose rose ရလိုက်တယ်အဖြူနဲ့လေးကောင်းပါပြီ rose rose ရလိုက်ပါမှာကျိုးရှည်လေးကဒီမှာပါရှင် rose rose အဖြူနဲ့တလုံးရလိုက်တယ်ခင်ဗျာကျိုးရှည်လေးကဒီမှာပါရှင်အဲ့တော့ဒီလိုကျိုးရှည်လေးဒါလေး2500ပဲအနက်ကလေးဒါတက်ရောက်ပေးရမယ်နော်နော်ဒါလေးတယောက်ပဲရပါမယ်ရှင်ဟိုဘက်ဆီအိတ်လေးမယမေးမယမေးအောင်မေးရအဝါ2900ဟုတ်ကဲ့ရှင်ဒီမှာပါဒီဟာမယမေးအောင်ရေကုံသွားပြီအဲ့ဒါလေးကနော်အမရွေးနေရတယ်တလုံးမှမရှိတော့ဘူး messenger မှာပြတယ်လေချစ်မယူအဲ့တော့ဒီမှာပါရှင်ဒါလေးဆိုရင် 2500 ပါသူကတယောက်ပဲရတော့မယ်နော်ဒီအနက်ကလေးအနက်ကလေးတလုံးပဲရှိတော့မယ်အဝါလေးမိသားပြန်သွားပြီနော်ချက်ပေါက်လေးသားမြန်မြန်သွားပြီပါရှင်ချက်ပေါက်လေးသားမြန်မြန်သွားပြီပါဘာလို့ဆိုတော့မင်းတို့အရင်အကုန်မြန်လို့ပါရှင်ຫນွယ်ဝင်းမဆစ်စစ်ဝင်းကအဝါလေးရလိုက်တယ်နော်ဟုတ်မဆစ်စစ်ဝင်းအဝါလေးယူမှာနော်ဟုတ်ကဲ့ဒါလေးကွန်ဖန်လားမဆစ်စစ်ဝင်းအဝါလေးရပါတယ်နော်မဆစ်စစ်ဝင်းမိသနာလေးစာပို့လိုက်ပြီနော်တဲ့ဟုတ်ကဲ့ပါဟုတ်ကဲ့မမရွှေကြီးအဲ့မဆစ်စစ်ဝင်းတဲ့မမရွှေကြီးရွှေကြီးရပြီဟုတ်ကဲ့ခဏအနက်ကလေးရရထားပြီးသားလားပြီးတော့ຫນွယ်ဝင်းကလည်းအနက်တဲ့ဒါလေးဖေးကြီးအနက်ချက်ပေါက်ကလေးကိုတစ်ချက်သွားပေးပါလားလှန်လှန်ရလည်းအနက်ကလေးလိုချင်တယ်တဲ့ဟာအနက်2900လားမရွှေကြီး2900အနက်ကလေးရလိုက်တယ်နော်ဟုတ်ကဲ့2900အဲ့ဆိုမမနယ်ဝင်ဒါလေးမရတော့ဘူးမကူကလည်းစွာတာမဟုတ်ပါဘူးမျိုးတို့စွာတယ်တော့မဟုတ်ပါဘူးအလုံးလုံးနေခါကြတော့မျိုးတို့အလုံးမှာ stress ရှိရလေနော်ပစ္စည်းတွေကြတော့အချိန်ဒီအော်မဟုတ်ပါဘူးမဟုတ်ပါဘူးဒါလူဟောင်းနေမို့လို့နောက်တက်နောက်နေစနေကြကျွန်တော်လိုက်တယ်ဟုတ်ဟုတ်ဒါကြတော့အဲ့လိုမျိုးပြောမှဆိုလို့လေသိလားအမေတော့ဘယ်သူမှမစွာဘူးနော်မစွာဘူးငမေကသဘောကောင်းလို့လို့လိုက်ထဲမှာမရဘူးဒါလေး2500တယောက်ရအောင်မလားကျမကျမရလူကိုမရလူဟာ9နှစ်တာဝဲလာစားနဲဟာမမဒါအဆူပိုတည်တယ်မစော်မန်းပိုတည်တယ်အဲ့တော့ဒါလေးဆိုရင်ဘာကြီးမရခဏလေးနော်မမမမရေခဏလေးပါနောက်ကပန်းဒီဟာလေး2500တက်အိပ်ပဲပါရှင်တက်အိပ်ပဲရပါတော့ဟုတ်ကဲ့လူကြီးကင်လေးကဘာလေးထပ်ပြပေးအောင်မလဲစားလာပါတယ်သဘောကျလားဟုတ်ကဲ့ဟုတ်ကဲ့မမမြတ်ဟုတ်ကျေးဇူးပါရှင်ဟုတ်အာကေကေရတော့အရင်ဝယ်ဘူးတဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါမကေမှတ်မိတယ် D1 D2 အောက်မှာရှိတာဒီနေ့ရှိပြီ D1 D2 ရှိတာ D1 D2 ရှိလားမမရမင်းအောင် yes ဆက်တယ်ဘုဘရောဒီဘက်ရောချစ်စားနေတယ် D1 D2 ရင်းပြပဲအောက်မှာရောက်ပြီလားလက်ရှိကဒါရင်ကြာတာဟုတ်ခါလေးတက်ဆက်ပြမမရမင်းအောင်ဒီမှာပါစည်းလေးတစ်ဆက်ပြုတ်ပြီ2900ဒါလေးက2900ပါရှင်သူကကြတော့ဒီအရောင်လေးဒါလေးဆိုရင်အပြာလေးရယ်ပန်းလေးရပါမယ်ရှင်အပြာလေးရယ်ပန်းလေးရယ်ရပါမယ်2900ပါပန်းလေးဘယ်နှယောက်ရမလဲ900စီရမယ်ပန်းလေးလည်း900အပြာလေးလည်း900 900စီရပါမယ်ရှင်2900ပါဘာရမင်းကအဝါလေးကောင်းသွားရင်ဒီနှယောက်ရအောင်မယ်ကျမကြီးအဝါကောင်းသွားပြီဒီဟာလေးဆိုလို့ရှင်အော်လူလိန်ရှိတယ်တဲ့ငွေလွှဲဖို့ဖုန်းဆက်လာတယ်တဲ့ဟုတ်တယ်အဲ့တဲမလွှဲပါနဲ့ကျွန်တော်တို့ပေးမက်ဆေ့ချာမှာ fish messenger ပဲမင်းတို့ဦးစားပေးထားတဲ့ဟာပဲပင်ထောက်ပေးထားတဲ့ဟာပဲเนาะပြီးတော့အခုဘသူမှဖုန်းဆက်မနေဘူးเนาะဟုတ်တယ်ဘသူဘယ်ကစတမာမှမင်းတို့တို့ဖုန်းမဆက်ရသေးဘူးရှင်ချက်ပေါက်လေးမှာပဲ confirm မဲ့လုပ်ပေးထားသေးတာဘသူကမှဖုန်းမဆက်ထားပါဘူးရှင်ကျွန်တော်ကဒါလေးကိုကြီးဖုန်းနံပါတ်အမှာပင်ထောက်ပေးလာသေးတော့ငါလေးတောက်ကျွန်တော်တို့ page messenger မှာလေအမင်းတွေကငွေလွှဲဖို့ပေးမယ်ဒီနံပါတ်တစ်လုံးပဲเนาะ3964000နံပါတ်တစ်လုံးပဲခင်ဗျာကျန်တဲ့နံပါတ်တွေကိုလွှဲပါရှင်လေဒီအခုမြတ်တို့ပြောပေးထားတဲ့3964000 4008เนาะအပြာ2900ယူမယ်တဲ့တွယ်ကဟုတ်ကဲ့မမဟုတ်ကဲ့မြတ်တို့လေမြတ်တို့ကိုဟိုဟာလေးသွားပေးပါเนาะမမတွယ်တွယ်ရေးမြတ်တို့ရဲ့ချက်ပေါက်ဥစားပါလဲချက်ပေါက်လို့လာခဲ့ပေးเนาะလေးလေးပို့ပေးမယ်ကိုကိုဘက်ကမို့လို့အပြာပါဗျာဟုတ်တယ်တော်မမတော်တော်ဟိုဟာလေး reply လေးတစ်ဆက်ပြန်ပေးလိုက်ပါဘာကြီးတော်တော်ရလိုက်တယ်မမတော်တော် messenger လေးမမစမ်းသပ်ခဲ့ရပန်းလေးအဖြူနယ်လေးကမရှိတော့ဘူးလားအဖြူနယ်လေးဖြူနယ်လေးမရှိတော့ဘူးဟာပဲတက်မယ်နော်ဟာလေး2900ပါရှင်မတော်တော်ကမတော်တော်ကဟာအပြာလေးရလိုက်တယ်မစမ်းသပ်ခဲ့ရဩဇာအောင်ကစမ်းသပ်ခဲ့ရပန်းလေးရပါမယ်နေပြည်တော်ပို့ပေးလိုက်ပို့ပေးပါတယ်
อ๋อหุบเดี๋ยวเลยเช็คหม้อมาฟุ้งหนึ่งมาไต่เลยโดนล้วนนี่รู้เลยโอเคอาม่าพี่มาอาม่าชิมอยู่ทานอะไรมาม่าจะไม่เอาอาม่าอาม่าติดจริงเลยมาม่าลูเลยก้าวเอายังทุ่งนั่นแม่เนี่ยลาเลยน่าละยัดตุ่งนั่นแม่เนี่ยละอาก้าวอาบ้าก้าวเลยฮะจะน่ารู้ไปตะคู่ไปสัตว์ตัวมันเนาะอาก้าวเนี่ยมันลาฟุ้งสัตว์ลาฟุ้งสัตว์ลาบอกหัวจ้ารอตัวปีชมาพี่นี่เลยนั่นแม่เนี่ยมาดูนี่รู้เออฮะจ้าตรีทามีรู้โอเคคุณยี่ปีละเจ๊ซุ่มย้ายจะมาใช่คุณยี่ปีเปียวเปียตัวจ้าวจအဲ့တော့အခုမျိုးတို့ဘသူကိုမှဖုန်းမဆက်ရသေးပါဘူး။ဟုတ်ပါလေ။နတ်ခင်၄လုံးကအပြာယူမယ်။အပြာ2,900ဟုတ်ကဲ့ရှင့်။နတ်ခင်၄လုံး။ဟုတ်အပြာလေးရအောင်မယ်2,900နဲ့300။ဟုတ်မဆာရင်2,900ကအဝါလေးတော့ကုန်သွားပြီ။အော်ဒါလေးကကျိုးနှစ်ချောင်းပါတယ်။ဟုတ်တယ်ဒီမှာ။အော်ကျိုးလေးပါသေးတယ်ဟုတ်တယ်။ကျိုးပြားကြီးတစ်ချောင်းညံ့ညံ့ရောက်ထုတ်ပေးမှာလေ။ကျိုးရှိပါပါတယ်ခင်ဗျာဒီမှာနှစ်ချောင်းတော့ပါတာเนาะနှစ်ချောင်းပါပါတယ်ရှင်ကျိုးလေးဒီကောင်လေးကကျိုးနှစ်ချောင်းပါပါတယ်ကျမတို့ရေကျိုးလေးနှစ်ချောင်းပါပါတယ်ရှင်ဒါလေးဆိုရင် 2,900 နဲ့300 ပါ 2,300 နဲ့900 2,900 နဲ့300 ပါရှင်အဲ့တော့ပန်းအောင်လေး9ရောက်ရမယ်အပြာလေး9ရောက်ရပါမယ်ရှင်ဟုတ်ကဲ့ဒါလေးရအောင်ချက်လေး screenshot ရိုက်ထားပြီးတော့မမမင်းနေဦးရေဒီကောင်လေးကကျိုးနှစ်ချောင်းပါပါတယ်ခင်ဗျာပို့ပြီးပါတယ်ဒဝယ်လေးပို့ပြီးပါတယ်ခင်ဗျာပို့ပေးပါတယ်เนาะပို့ပေးပါတယ်ရှင်အဲ့တော့ဒီမှာပါဒီဟာလေးအပြာလေးရယ်နေပြီးတော့အိမ်ရောက်ငွေချေရမလားတဲ့ဟုတ်စည်ရန်လေးတော့လွှဲပေးရပါတယ်စတိလွှဲထားမယ်ဆိုလို့ရှိရင်လေအိမ်ရောက်ငွေချေလေးတွေရပါတယ်ရှင်အိမ်ရောက်ငွေချေလေးတွေကစည်ရန်လေးတွေစည်ရန်လေးတွေစီပင်မှာဟိုင်းပေးရပါတယ်ဟုတ်ကဲ့ပါခင်ဗျာဘယ်ရောမြတ်သူကြီးတဲ့ရေသာချင်းရောဟုတ်ကဲ့ဘေးနားမှာပါပါတယ်ရှင်ဘေးနားမှာပါပါတယ်ပြီးတော့ဖယားလေးဒါလေးပြပေးရမယ်ချစ်မတော်အဝါကလေဒါပဲရှိတော့မယ်မာကြီးရမင်းအောင်မဒါပဲရှိတော့မယ်အဝါကအဝါကလေဒါပဲရှိတော့မယ်ရှင်ပြီးတစ်ချက်ပြပေးမယ်နော်ကိုမတော်ဒီလာလေးတွေဝယ်တာများနေလို့ကြည့်နေရတယ်ဟုတ်ကဲ့ပါရှင်ကဲဒါလေးကြတော့ဒါလေးကြတော့ကျက်သွေးလေးလို့ပြောမှာပေါ့နော်သူကလေကျက်သွေးလေးကျက်သွေးလေးကိုမျိုးသူတို့ဒီမှာပါရှင်ဒါလေးဆိုလို့ရှိရင်ကျိုးရှိလေးလည်းပါတယ်ကျိုးရှိလေးလည်းပါပါတယ်ရှင်အဲ့တော့သူကဘူးလေးနဲ့လာပါမယ်ရှင်အထဲမှာကျတော့လေဒီလိုအိတ်ကလေးနဲ့ပေါ့နော်အိတ်ကလေးနဲ့ဘူးလေးနဲ့လာမယ်ဒါလေးဆိုဘယ်နှယောက်ရမလဲ2ယောက်ပဲရမယ်2ယောက်ပဲရမယ်ရှင်ဒီကာလာလေးပဲနော်ကလေးလေးအကြောင်းမပြန်လို့စီးပြီးသွားပြီနော်မရောက်စာမရောက်တရားတယ်ကလေးလေးမေ့ချ်ကိုလာရဆိုရင်ပြန်ပေးလိုက်နော်တိလာပေးရှင်အကြောင်းပြန်လာပါတယ်ခင်ဗျာအဲ့ကောင်လာရင်အကြောင်းပြန်ပေးလိုက်နော်ခလေးလေးရေအဒ်မင်နေပြန်လာပေးပါတယ်ဒါလေးကဟောင်းနဲ့ပေးတာ38ဒါလေးက3,800မှာ2ယောက်ရပါမယ်ရှင်ဒါလေး3,800မှာခလေးလေးကမင်းသားသာပြန်လာဟုတ်ဒါလေး3,800 2ယောက်ရပါမယ်ရှင်ဒီမှာပါဒါလေးပါရှင်ကလေးလေးရေကျွန်တော်တို့နာမည်អော်ပေးထားတယ်တိတာစာအားလေချက်ချင်းမဖြည့်ပြစ်ခဲ့လို့ရှိရင်လည်းပစ္စည်းអော်ပေးထားရင်ရထားတယ်เนาะကျွန်တော်တယောက်ချင်းဒီအခုဖြည့်ပေးနေပါတယ်ခင်ဗျာအမဘာမိတ်ဒါလေးအကုန်လုံးကလေမာကြီးစိုက်ရုံကတော့လေဟောင်ကောင်ပါမယ်ချိုင်းနာပါတယ်ကိုရီးယားပါတယ်နော်အမျိုးစုံပါပါမမတပူဆံငွေလွှဲလိုက်ပြီတဲ့အမမမက်ဆန်ဂျာမှာ screenshot လေးပို့ထားတယ်နော်မလေးတို့အကြောင်းပြပေးပါမယ်မက်ဆန်ဂျာမှာ screenshot လေးပို့ပေးထားပါနော်မမနော် live clip ပြီးတာနဲ့အကုန်လုံးစာလေးအသေးစားပြန်ပေးပါမယ်ဒါလေး2ယောက်ရပါမယ်အဲ့တော့ဒါလေး2ယောက်ရပါမယ်3,800ပါရှင်အနက်ပလင်းလေးကဘာကြက်မလဲတဲ့ဒါလေးဆိုရင်3,800ပါဒါလေး3,800ပါရှင်မမအနက်ပလင်းလေးဒါလေးရောမမဒီဟာလေးဒါလေးဆိုလို့ရှိရင်ဘူးလေးနဲ့ပေါ့နော်ဒီဟာလေးကကြတော့ဘယ်လောက်လဲမမခင်ငယ်လေးအိမ်ရောက်ငွေရှင်းတော့တဲ့မမခင်ငယ်ဟောမမဟိုဆယ်ရန်လေးတော့လွှဲပေးတာနော်ကျန်တာငွေမောင်းတော့နေပါရတယ်ရတယ်မရတယ်မမဟုတ်ရပါတယ်ရှင်ပြီးတော့လေတော့ဟိုဒီနာပဲတဲ့ပြောနေတယ်အဟောမဒီနားတွေကလာယူလို့လည်းရတယ်မက်ဆန်ဂျာမှာလာယူခြင်းလည်းလူရမေးလို့ရတယ်ဒီလိပ်စာမှာလာယူခြင်းလည်းရတယ်လာယူရတယ်မက်ဆန်ဂျာတွေကတော့လာယူနေကြအဲ့တော့ဒီဟာလေးရက်ဆက်တယ်អော်တယ်မက်ဆန်ဂျာမှာပြတာမရှိဘူးဟာမမမမအဲ့တော့မမကိုအနက်ကလေးဆိုတော့မမဒါလေးယူမလားမမကိုတမိလောင်းမေးလိုက်36500ဒါလေး36500တယောက်ပဲရတယောက်ပဲရမယ်မမယူမယ်ဆိုရင်အနက်ကလေးယူလို့ပြောတမိမမကိုပဲပေးလိုက်မယ်ကျိုးနှမျိုးပါတယ်ကျိုးလေးနှမျိုးပါမယ်ဟောမမရမေးအောင်ကျိုးလေးနှမျိုးပါမယ်ကျိုးလေးနှစ်မျိုးပါပါမယ်ရှင်။ကဲဒီမှာပါဒီမှာပါရှင်။ဒီလိုမျိုးလေး။ကဲဒီလိုမျိုးလေး။မမအရင်ပြောပေးဒါလေးယူမလား။နော်မမမရတာလေးများနေတော့လေ။အဲ့ဒါကြောင့်မလို့ပါနော်။အဲ့တော့ဒီဟာလေးမရဲဆက်ဘူးကိုမမကိုမှဦးစားပေးလိုက်ပြီ။ဒါလေးကတယောက်ပဲရမှာမို့လို့။တယောက်ပဲရမှာမို့လို့မမယူမယ်ဆိုဒါလေးကို3,600နဲ့
ตอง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 ชาวๆในง่ายอ่ะดาลีตองตองชาวๆในง่ายอ่ะว่าရှင်เดี๋ยวนี้ตองน่ะอตายอย่างนี้อ่ะบลาเลยโอเคโอเคปะไปมั้ยเนาะปะไปบ่มั้ยရှင်อะแล้วมะมะมะยังไม่เอามะไม่บ่กูมะตองไปเลยเนาะดีมาว่าရှင်ไม่แย่เสร็จปูเนาะกูมะดาลีอันน่ะก็เลยแกไม่จิตาอู้จ๋าอยู่บ้าบ่าแกจิตาอู้ตองตองชาวๆอ่ะบ่าพี่ตองชาวๆง่ายอ่ะโอเคเจตุบาရှင်มะมะเอ๋ไปจิตาอู้จ๋ายะไล่แกแกอวาลีเปลี่ยนมีเลยมะจูนี่ น่ะตองคุณน่ะทองง่ายบาทีนี้น่ะตองคุณน่ะทองในง่ายบาใช่น่ะตองคุณน่ะทองในง่ายบาตาลีน่ะตองอเมริกาสุคุณน่ะจောက်เอ้ยลีชีเอามั้ยลิมีวูเตลีเดคุณน่ะน่ะตองคุณน่ะทองอ่ะอันน่ะก็กုံตัวหุ้มมะมะกုံตัวอ๋อเปลี่ยนมาอีมาอีมาอีกုံวาดาดิเปมาอีอะไรลีนี่อ่ะกုံวาบีมาแกลุลีมะมะเตเตชะชะลีโหอ่ะปုံลีตะบုံยิ้นสิจี้ฉินเลยส่วนฉะหมอกลีมาเปมะมะโหอ่ะลาบีတော့มาจี้ပြီးတော့ยွေးပြီးတော့ဝယ်ไล่ပါလ
ော့ကိုယ်မြင်မြန်မှန်းနိုင်မှာဆိုတော့လေမမလည်းဟိုအကြာကြီးတွေကြည့်ပြီးတော့မှစိတ်ရှုပ်နေမှာဆိုလို့နော်မမတော်ကြာကိုမေးလိုက်မရလိုက်ဆိုတော့မမစိတ်ဆိုးမှာဆိုလို့နော်မမနော်အားတော့အသားလေးကြံနေစူးစူးရေးဒါလေးကအဝါလေးရအောင်မယ်ရပါရှင် live ပြီးတယ်ချင်းလို့တဲ့ဟိုမမ live ကလေးကမပြီးသေးဘူးမှာဒါပေမဲ့မြတ်သူတိတ်မကြခင်တော့ live ကချရတော့မှာပေါ့နော်တိတ်မကြခင်လေးဆိုတော့မြတ်သူပစ္စည်းလေးတွေတက်နိုင်တလားပြပေးသွားမယ် screen shot လေးတိုင်ရိုက်ထားအဓိကပစ္စည်းရများတော့ live အတွင်းမှာမြတ်သူကပြပေးသွားမယ်ဈေးလေးနဲ့ပြောပေးသွားမယ်ရသလောက်အရေးတော်လေးပြောပေးသွားမယ်ပြီးတော့မှ screen shot လေးရိုက်ပြီးတော့ချက်ပေါက်ကိုသာသွားပေးချက်ပေါက်ရင်လာတဲ့သူမြတ်သူတို့ပေးပေးမယ်နော်အဲ့တော့အချိန်တွေရမ်းကြနေမှာဆိုလို့တခုတခုမှာအချိန်ရမ်းကြလို့ရှိရင်ကြည့်နေရသူလည်းပြင်းသွားမှာဆိုလို့လေ။နော်အဲ့တော့ဒါလေးဆိုရင်ဂျူဂျူရလိုက်တယ်တလုံးရှိသေးလား။ဒါလေးက2,300။ဒါလေးဂျူဂျူရလိုက်တယ်။ဟုတ်ဂျူဂျူရလိုက်ပါတယ်ရှင့်။ဂျူဂျူရင်ရလိုက်ပါတယ်ရှင့်။ဒါလေး2,500ပါ။ဈေးလေးနဲ့တူတယ်။အဲ့ဒါလေးကောက်သွားပါပြီ။အဲ့တော့ဒါလေးဆိုရင် 2,300 ပါရှင့်။ဒါလေး 2,300 မှာ 2,300 ကိုအသားရမယ်ညီမအနက်ပေးလေအသားရမယ်အနက်ဘယ်နှလုံးစီလောက်ရမလဲဝမ်းဝမ်းပဲရရမယ်နော်ဝမ်းဝမ်းပဲရပါတော့မယ်ရှင်ဒါလေးဆိုလို့ရှိရင်အနက်တစ်လုံးအသားတစ်လုံး2,300 2,300တစ်လုံးစီပဲရပါတော့မယ်ရှင်ချက်ပေါက်လေးသွားပေးပါနော်ပြီးနောက်ထပ်ဒါလေးပြပေးဟိုကလေးဟိုကိုပြလိုက်ဒါလေးပြန်ပြလိုက်အဲ့ဒါလေး4,900ဒါလေးဆိုလို့ရှိရင် 4,900အာစိတ်မဆိုးနဲ့တော့အခုပြောတာလည်းပြောတာပဲအဲ့မချင်းဟုတ်ကဲ့ဟုတ်ကဲ့မမကြီးဒီမှာပါရှင်ဒီရလေးဆိုလို့ရှိရင် 4,900 မိဝိုင်းရအနက်ကလေးယူမယ်တဲ့ဟုတ်ကဲ့ပါရှင်အနက်ကလေးဟုတ်အနက်ကလေးရမိဝိုင်းမမိဝိုင်း 2,300 ကဇာရာဘာဘာအမေတို့လေးမန်းလို့ရှိရင်လေယူမဲ့ခါလေးကိုဇင်းနှုံးလေးနဲ့မှတ်ပြီးတော့မှားတော့မှဆိုလို့ပါရှင်မမီဝိုင်းဒီပေါက်လေးနော် 2,300 မယ်လေဒီမှာဒါလေးဆိုလို့ရှိရင် 4,900 ပါရှင်သူကကြတော့အင်္ဂလိပ်လိုမိဝိုင်းตัวเจ้าดิโลမျိုးမျိုးတို့ဘူးလေးနဲ့လာပါမယ်ရှင်အဲ့တော့ तू อ่ะအဖြူလေးရှိမယ်အဖြူလေးရှိမယ်အနက်ကလေးရှိပါမယ်ရှင်4,000နဲ့ဆယ်လာရုတ်ကအသားတယ် 2,300 တန်လေးလာခဲ့အော်မတ်ဖြတ်သွားပြီဒီမှာပါရှင်ဒီဟာလေးဆိုလို့ရှင် 4,900 ပါရှင်ဘယ်လောက်စီရမလဲ9ရောက်စီလောက်ရပါမယ်ရှင်ဒါလေး9ရောက်စီလောက်ရပါမယ်ဈေးလုံးဟုတ်ဆိုတာဈေးလေးနဲ့အရောင်လေးမှတ်ပြီးတော့သူကတောက်လျှောက်ပြနေရဆိုတော့လေမှားမှဆိုလို့ပါနော်မှားမှဆိုလို့ပါရှင်မှတ်ရသူတွေလေမှားမှဆိုလို့23အနက်လေးယူမယ်တဲ့မမတက်ဖူးဆန်က23အနက်ကလေးရအောင်မလားအနက်ကမကုန်ကုန်သွားပြီမမအနက်ကောင်ကအသားလေးပဲရအောင်မမယူကွင်းကလေယူဆိုတာဗာလေးတဲ့မမအဖြူနဲ့အနက်ကိုပြောရတာမမယူချက်ခုလည်းနေကြတော့လေသူကကြတော့လေပစ္စည်းတွေအများကြီးပြနေတော့ဗာယူလို့ယူမှမသိမှဆိုလို့အဲ့တော့အရောင်လေးရဈေးနှုန်းလေးရတွဲမှတ်ပြီမသူအဲ့တခုလေးပဲကူညီပေးနော်မမနော်ကူညီပေးပါရှင်အဲ့တော့ဒါလေး2,300ပါရှင်2,300ပါသူကလည်းငါအညိုလေးတဲ့ဟိုပါပြလိုက်အဲ့ MK သားလိုက်တာဟဲ့တဲ့အဖြူလေးတဲ့ဟုတ်တယ်အဖြူလေးဆိုတာအတော်လာတယ်မမရဲ့4,900ရှင်းဒါလေး4,900ပါ4,900ပါရှင့်ဒီကောင်ပစ္စည်းလုံးဝရှယ်မိုက်တယ်နော်အဲ့တော့ဒီဟာလေးဆိုလို့ရှင်အဖြူအနက်ကလေးရှိမယ်9ရောင်စီလောက်ရမယ်စပရင်ရှော့လေးရိုက်ပြီးတော့ချက်ပေါက်လေးတောက်သွားပေးပါရှင့်မြတ်သူပစ္စည်းတွေမလေးမပြလိုက်ရမှာဆိုလို့ပါမြတ်သူ live ကနားရတော့မှာဆိုတော့လေအဲ့တော့ဒီဟာလေးဆိုလို့ရှင်ဈေးလေးဘယ်လောက်လဲ EU queen ကအနက်4,900လေးယူမယ်ဟုတ်ကဲ့မမဟုတ်ကဲ့မမ queen ဟာလည်းဘယ်လိုလဲဟုတ်ကဲ့မမ queen ရေမမဟိုဟာလေး EU EU ပေးထားပေးထားချက်ပေါက်လေးတောက်ပေးနော်မမပေးထားပေးတဲ့ချက်ပေါက်လေးသွားပေးပါရှင်ဂျူယူအီးရန်ကွင်းရမယ်စရင်မှာပဲရေးလိုက်တော့ဝင်အာစာရွက်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဒါဘိုက်ကောင်ပြောင်းလေးတွေတော့ကုန်နေတယ်ဟုတ်ဒါလေးရောဈေးဒီအညိုလေးမေးထားတာဒီမှာ46ဒါလေးက4,600ပါရှင်ဒါလေး4,600ပါ2,900အနက်ကမရှိတော့ပါဘူးရှင်ဒါလေး4,600ပါ4,600ပါရှင်မြတ်သူတို့ကလေမဲဖောက်ပေးမဲ့အချိန်လေးလဲကြံသေးရဆိုတော့လေအဲ့ဒါကြောင့်မလို့အနက်ကလေးမရတော့ဘူးမအေးတိတ်တိတ်23အနက်ကမရှိတော့ဘူးဘယ်နဲ့လုံးရမလဲဒါဘယ်နဲ့လုံးရမလဲ၅လုံးလောက်ပဲ၅လုံးလောက်ရမယ်ရှင်ဒါလေး၅လုံးလောက်ရပါမယ်နော်ဒါလေး၅လုံးလောက်ရပါမယ်ရှင်ဟိုကလုံးလိုက်အကိုမဲဖောက်ပေးမဲ့သူကအကိုအဲ့မှာတောက်လျှောက်ရှဲပေးထားသူတွေဥစားပြီး list လေးတင်ပေးလိုက်နော်ဒါဆိုအဲ့ဒီအချိန်အများကြီးပေးနေရမှာဆိုလို့ဈေးဟိုဟာဖြစ်တာကိုအချိန်ပြည့်အောင်
လုတ်ပေးလိုက်မယ်ပြီးရင်လေ share ပေးထားသူတွေအကိုတစ်ချက်ကြည့်ပြီးအဲ့ဒီကနေပြီးတော့အယောက်20ကိုအကို list လေးနဲ့တင်ပေးလိုက်နော်အဲ့ဒီဟာကြတော့သူတို့ဟုတ်ဘာလို့တချို့ရော share ပြီးတော့ထွက်သွားမျိုးလဲရှိနေမှာဆိုတော့အဲ့ share ထားတဲ့သူတွေစိတ်ရင်းနဲ့ကနေမှာအယောက်20ရွေးပြီးတော့ဒီ awesome page ကနေပြီးတော့ list လေးတင်ပေးပါမယ်ရှင်နော်အဲ့တော့ဒီမှာပါဒါလေးဆိုရင်4,600မှာ9ရောက်လောက်ပဲရမယ်ရှင်9ရောက်လောက်ပဲရပါမယ်4,600မှာရှင်4,600မှာရှင်ပစ္စည်းများများလေးပြလို့ရအောင်လို့ပစ္စည်းတွေရှိတယ်ဆိုတော့လေနောက်ထပ်ပစ္စည်းလေးလည်းထပ်ပြီးပြချင်လို့ပါအခုဒါလေးရအောင်ဒါဒါလေးပြန်ပြဟောဒီဟာလေးပြပေးမယ်ကဲအဲ့တော့ဒီဟာလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်အညိုလေးရဲ့အသားလေးရဲ့28,000ပါဒါလေးဆိုလို့ရှိရင် 28,000 ပြီးအပြာလေးလည်းရှိမယ် 28,000 ပါရှင်အကုန်လုံး 28,000 ပါစကရင်ရှော့လေးတစ်ချက်ရိုက်ပါเนาะရိုက်ပြီးတော့ချက်ပေါက်လေးပါသွားပေးပါရှင်ဒါလေးဆိုဘယ်နှယောက်လောက်ရအောင်မလဲရှင်မြတ်သူဘက်ကဝင်းရနေတာဆိုတော့ဟုတ်ကဲ့မြတ်သူတို့ဘက်ကနေပြီးတော့လေအကိုတို့ကြည့်ခိုင်းပေးပါရှင်ကြည့်ပေးပြီးတော့မှအဲ့တည်းကနေမှရွေးခိုင်းပေးမယ်เนาะဟုတ် share ထားပါတယ်ဟုတ်ကျေးဇူးများဒီမှာဒါလေး 28,000 ပါရှင်28,000ပါအကလေးဘယ်လောက်စီလောက်ရမလဲ9လုံးစီလောက်ရဟုတ်9လုံးစီလောက်ရပါမယ်ရှင်ဒါလေးစင်9လုံးစီလောက်ရပါမယ်เนาะအဲ့တော့မမပွင့်သစ္စာရေကျေးဇူးများတင်ပါတယ်ရှင်ပြီးတော့ထပ်ပြီးတော့ပြလိုက်အောင်မယ်เนาะဒီလိုလေးတွေရောအကိုဒါလေးလုံးကြီးပဲရှင်ဒီတစ်လုံးလေးပြလိုက်မယ်လေဒါဘယ်လောက်လဲ28,000ဒီဟာလေး28,000စီယံငွေလွှဲပြီးွားပြီတဲ့ bless ဆိုအောင်ကဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဒါလေး28,000ဒါလေးတယောက်ပဲရပါတော့မှ28,000အဖြူဟုတ်လားအသားရစင်စွေရအောင်လေစင်စွေ28,000တယောက်ပဲရမယ်ရှင် 28,000 တယောက်ပဲရပါမယ်ပြောလို့ရှိရင်တော့ 28,000 ပန်းလေးတန်းလေးရအောင်ပန်းလေးလည်းတရပေးရပါမယ်ရှင်တစ်လုံးစီပဲရပါမယ်เนาะတစ်လုံးစီပဲရပါမယ်ရှင်အဲ့တော့ဒီမှာပါဒါလေးပန်းလေးဆိုရင်လည်း 28,000 ဘာယူရမလဲမသိတော့ဘူးအကုန်လုံးလာနေရမြင်မြန်ယူပြီးယူမယ်ဆိုပြီးတော့မှမရလိုက်မှဆိုလို့မရလိုက်မှဆိုလို့အဲ့တော့ဒီမှာမမပွင့်သစ္စာလေးစာပို့ပေးထားတယ်တဲ့ဟုတ်ကဲ့ပါမမကျေးဇူးများတင်ပါတယ်အဲ့တော့ဒါလေးဆိုလို့ရှိရင်ဒီမှာပါဒါလေးဆိုရင်စင်ဆွေရအောင်28,000တလုံးစီပဲရှိမယ်ခင်ဗျာတားတာလေးပဲမရှိဘူးမမဆိုးနဲ့နိုင်ရေဒါလေးက200တစ်လျောင်းတလုံးစီပဲရှိမယ်ဒီဟာလေးက100တလုံးစီပဲရှိမယ်မြတ်သူဘက်ကနေပြီးတော့ share ထားတာဟုတ်တယ်ဟုတ်မြတ်သူဘက်ကနေပြီး share ထားတဲ့သူတွေကပေးမှာဒါအဓိကမြတ်သူကတင်ပေးတာကိုကြတော့အကိုဘက်က page ကတင်ခိုင်းတာမြတ်သူဘက်က share ပေးထားတာပါပါတယ်နော်ဟုတ်မမကြီးခေါင်းပေါ်အနှဲ့ရောင်လေးအညိုလေးကြီးမြင့်နိုင်ဘက်ကလည်းအရင်ဝင်ချင်းမရအောင်လားမမမေဥခန့်ကြီးမြင့်နိုင်ဆိုရင်စိုင်လာဝဲပါလားမမကိုစိတ်ကြက်ရွေးလို့ရတယ်ไตลาเวลุเลยยะเออถ้าเลยส่วน 28,000 บ่เนาะอจิโมปันยะเมมะมะจิโซละก็ 28,000 สินซวยเลอยู่เมเดโอเคมะมะปันเออมะมะจิโมอ่ะจ้ะรอปันอย่างเลป่ะเนาะเออดาลิไม่ชื่อหรอกป่ะโอเคฮะคุกุโมอ่ะจ้ะรอปันลิโกอะเต็งยะไปตองตวาดิตองตวาดิอะตอเมียนๆลิจะแม่นดีป่ะเนาะตะลงตะลง2ลงดีอ่ะดาลิส่วนรู้สิยตะลงตะลงตะลงละลงดาลีอ่ะ2ลง2ลงดาลีอ่ะ2ลงอะกั่นนี่ตลอดยามะมะสุสวยไม่ย่ารอหูมะมะสุสวยมะมะสุสวยไม่ย่ารอโอเคอะกั่นนี่ตลอดยามะดาลีจะรออะกั่นอะหยาจี้ป่าเดดีมาดีโลမျိုးอะเลอะกั่นจี้แล้วป่าเดเออดาลีอ่ะซีลีตะเฉ็ด36 36,000ดาลีอ่ะ36,000มาอวา2รอบยามะดาลีอ่ะ2รอบยามะအဝါလေးက2ရောက်ရပါမယ်အနက်လေးက1ရောက်ရပါမယ်အညိုလေး1ရောက်ရပါမယ်ခင်ဗျာဆိုင်ရမှာလဲတဲ့ဆိုင်လာယူမယ်မက်ဆင်ဂျာလေးမှာပြောပေးနော်မက်ဆင်ဂျာလေးမှာလာပြီးတော့မေးပေးနော်မမမကွေးမှာပင်ထောက်ထားတယ်မြတ်သူပေးမှာပင်ထောက်ထားတယ်မက်ဆင်ဂျာသွားလို့ရပါမမအကယ်လို့လေပင်ထောက်ထားတာမတွေ့ဘူးဆိုရင်မြတ်သူရဲ့ချက်ဘောက်ကိုလာခဲ့လိုက်မြတ်သူပေးရှယ်ချက်ဘောက်ထဲကိုလာခဲ့လိုက်မြတ်သူတို့လင့်ပြန်ချပေးမယ်လင့်ပြန်ချပေးမယ်မမဒါလေးဆိုရင်အနက်ပွင့်လေးက1ရောက်ပေးရမယ်36,000အနက်ပွင့်1ရောက်ပေးရပါမယ်ဒါလေးဆိုရင်အညိုပွင့်အညိုပွင့်လေးရလဲတယောက်ပေးရမယ်ရှင်28,000တန်းလေးတွေကုန်သွားပါပြီမတော်တလုံးစီပဲကြာလို့ပါခင်ဗျာတလုံးစီပဲရလို့အဲ့ဒါမြန်မြန်လေးယူပါလို့တစ်ချက်ပြောပေးတာပေါ့နော်မအီရေကျေးဇူးတင်ပါတယ်ကျေးဇူးများတင်ပါဒါလေးယူထားမာကြီးတို့အရန်တန်တယ်မဆွေအဲ့ဒါလေးရန်တန်တယ်မာကြီးဆွေ36,000ပါရှင်36,000ပါဒီဟာလေး36,000ပါရှင်အဲ့တော့ဒါလေး screenshot လေးတစ်ချက်ရိုက်ပါနော် screenshot လေးတစ်ချက်ရိုက်ပါနောက်တစ်ပစ္စည်းလေးထပ်ပြီးတော့ပြပေးမယ်မြတ်တော်လေးနောက်တစ်10မိနစ်လောက်ဆိုလို့ရှိရင်ကไลฟ์เคลียร์น่าย่าတော့มาဆိုတော့ပစ္စည်းလေးတွေတစ်ချက်ပြပေးနေအောင်ပေါ့เนาะအဲ့တော့ဒီမှာပါရှင်ဟုတ်ทีလေး28,000ကဲทีလေးကဲทีလေးဒါလေးဆိုရင် 28,000 ပန်းငားတယ်ကျမရင်မက်တာလေးတဲ့မမပပအဘကနောက်ကြတယ်နောက်ကြသွားတာမမရဲ့နောက်ကြသွားတာ36,000အဝါပွင့်ယူမယ်မက်စီမိုးတစ်လုံးထည့်ပေးပါ36,000အဝါကဲဒီမှာဒီလိုအဝါလေးရေဘုံရှုံးအိတ်ကလေလဲသားပြောင်းနေမှာတော့မရှိဘူးမာကြီးအေးတိတ်တိတ်ဆန် Gucci အစင်လေးကပဲရှိမယ်ဒီလေးတွေအရန်လှရယ်နော်ဒါအမားတို့ဗမာပြည်တွင်းဈေးပဲ
တရားလေး28 28000 ဒါကြောင့်လေ28000ပါရှင်ချီလေးအိတ်ကလေးရောင်းရတဲ့အနက်ဖွဲ့လေးယူမယ်တဲ့မမတက်ဖူးဆန်ဟုတ်ကဲ့မမဟုတ်ကဲ့38000ပါအိတ်တက်ဖူးဆန်အနက်ဖွဲ့တစ်လုံးရပါအောင်36000နော်မမ36000မမ38000မဟုတ်ဘူး36000မမကဲအဲ့တော့ဒီမှာဒီလိုမျိုးချီလေးဆိုရင်သူကလေဘူးလေးနဲ့လာချစ်စရာလေးဘူးလေးနဲ့လာပြီးအထဲမှာဒီလိုအိတ်ကလေးနဲ့ချီလေးရဲ့အိတ်ကလေးနဲ့ချီယူလို့မှမေးပါရတူအကောင့်သွားမှာမော်အမပင်ထောက်ပေးရတယ်ရတူအကောင့်လေးမှာပင်ထောက်ထားတယ်ပြင်လို့ပါပဲပါရတူပြန်ပြီးတော့ချပေးမယ်လင့်ပြန်ချပေးမယ်နော်ရတူလင့်လေးပြန်ချပေးမယ်မမကွင်ရတူရဲ့ချက်ပေါက်ကိုလည်းသွားလိုက်ရတယ်ရတူလင့်လေးပြန်ချပေးမမတို့အခုအမင်စာပြန်နေတယ်အမရေအဲ့အကောင့်လေးပါမှာမနော်ထီးလေးက28000ပါခင်ဗျာ28000ပါ5ရောက်ရပါမယ်5ရောက်ရပါမယ်5ရောက်ရပါမယ်ရှင်ထီးလေးကအာမမသဲဆိုတော့အပြာနဲ့ဘတ်အိတ်သေးပြပါအောင်တဲ့ဟုတ်အပြာနဲ့ဘတ်အိတ်အသေးအားလေးရမရှိတော့လို့မောင်ဟိုအစ်ရဘောလက်တိတ်တိတ်လေးကိုပြောတာအားလေးရမရှိတော့ဟုတ်လိုက်တည်တမ်းမှလာကြတယ်နော်ဟုတ်အဲ့တော့မမဆော့ဆော့ပြည့်စုံတစ်ချက်ပြရတော့လေဟုတ်တယ်မမကြာနေပြီဟိုကြည်နေဆိုတော့လေကျိုးရှုံမပါတဲ့ဟာတဲ့ကြီးကြီးအစင်လေးတဲ့ကျိုးရှုံမပါကြီးကြီးအစင်အရှုံမပါဒါကိုပြန်ပြောရတယ်ကြီးကြီးလေးအရှုံမပါဆိုတာဒါလေးကိုပြောလိုက်ကြီးကြီးလေးဒါလေးရှိမယ်4,000-9,000လေးဒါလေးကိုပြောလိုက်ရင်အဖြူနဲ့အနက်ကလေးရှိတာလေအဖြူနဲ့အနက်ကလေးရှိတာဒါလေးကိုပြောရလားရှင်4,000-9,000ဒါလေးဆိုရင်4,000-9,000ပါရှင်မမကိုတဲ့သဘောကျလို့တစ်ချိန်လုံးကြည့်နေတာတဲ့ကျေးဇူးများတင်ပါတယ်ဒါလေး4,000-9,000ပါရှင်ဒါလေး4,000-9,000ပါ3,600အညိုလေးယူမယ်တဲ့မေကြီးကောင်းကဟုတ်ကဲ့ပါရှင်မြို့သူပင်ထပ်ပေးတာချက်ပေါက်လေးသွားပေးပါနော်ပင်ထပ်ပေးတာချက်ပေါက်လေးသွားပေးပါရှင်3,600အညိုလေးရပါမယ်နော်ရပါမယ်ရှင်ဒါလေးနော်အဲ့တော့ဒီဟာလေးဒီအားလေးပေါ့နော်အညိုလေး3,600အညိုပွင့်လေးပါရှင်အဲ့တော့ဒါလေးကိုမြတ်သူကိုချက်ပေါက်လေးသွားပေးပါနော်ပင်ထပ်ပေးထားတဲ့ချက်ပေါက်လေးသွားပေးပါမေကြီးအကောင့်လေးပါခေါင်းပေါ်အပေါ်ဆုံးအညိုစလုံးပါတဲ့အိတ်ကလေးတဲ့ခေါင်းပေါ်ဒါခြေပုံးလေးမေးထားတာရောခြေပုံးလေးရတာလေးကြားလိုက်နော်ကျိုးရှုံလေးနဲ့ကျိုးရှုံလေးနဲ့ကကြတော့ဒါလေးက35,500 3,500ဒါမေကပြားဝင်ကြည့် 3,500-500 3,500-500ပါရှင်ဒီအားလေးကကြတော့ဒီအားလေး28,000ပဲအောင်လေမရတော့ဘူးမမပပမရတော့သွက်လေသလုံးကိုတရောင်တ X ပဲရှိတာဒါကြာရင်စိတ်တာခံရလို့နေမယ်မျက်နှာလေးကရင်တက်ဖို့ကြည်လာတယ်တဲ့ဟုတ်ကျေးဇူးများကြီးတင်ပါတယ်မမအေးသေးသေးဆန်ရေဘုံအိတ်ကိုပြောတာတဲ့အမှန်ရေဘုံပါတယ်ရေဘုံဒီမှာရေဘုံအိတ်ကလေးဒါလေး3,500ပါရှင်ဒါလေး3,500ပါဘယ်နှယောက်ရမလဲ2ယောက်ပဲရမယ်ရှင်ဒါလေးဆိုလို့ရှိရင်2ယောက်ပဲရပါမယ်2ယောက်ပဲရပါမယ်ရှင်။ခေါင်းမွားဆိုမျိုးဒီသားလေးလား။အပြာနောက်ကအိဖြူလေး။မမဘဲဟာပြောဒီဟာလေးခေါင်းမွားဟာဆိုဒီဟာလေး။ဒီဟာလေးဆိုလို့ရှိရင်ဈေးလေးက5,900 5,900-500ပါရှင်။သူကပန်းလေးရဲ့အသားလေးရဲ့ရှိပါတယ်။အပေါ်ကနဲ့ရောင်အိတ်ကလေးကခီးဆောင်အိတ်ကလေးဟုတ်ပြပေးမယ်နော်မမ။အဲ့တော့ဒီဟာလေးဆိုလို့ရှိရင်ဒီဟာလေးဆိုလို့ရှိရင်လေးအညိုရဲ့ပန်းရဲ့အညိုရဲ့အညိုသားအညိုနော်အညိုရဲ့ပန်းရဲ့ကျွန်းရောင်လေးရဲ့အနက်ကလေးရဲ့လေးရောင်ရပါမယ်ရှင်စကရင်ရှော့လေးတစ်ချက်ရိုက်ပြီးတော့မက်ဆေ့ချာလေးတောပေးပါနော်အဲ့တော့ဒီမှာပါရှင်ပြီးဟိုကခီးဆောင်အိတ်ကလေးတစ်ချက်ပြပေးလိုက်ပါအောင်ကိုခီးဆောင်အိတ်လေးမင်းနေလို့အကိုဘက်ကအီအီမြင့်ဟုတ်ခီးဆောင်အိတ်ကလေးပြပေးမယ်နော်မဟုတ်ဘူးတဲ့သူ့ပေးရတဲ့ဟောဒီအပ်ဟုတ်ဟောအဲ့ဒါဒါလေးကကြတော့4,900-5,000သူက2ယောက်ရှိရဲ့နော်ဒီအားလေးကျွန်းလေးရဲ့အသားလေးရဲ့2ယောက်ရှိပါတယ်ဒီအားလေး2ယောက်ရှိပါတယ်ရှင်ဒါလေးက4,900ပါရှင်သူက4,900ပါဒါလေး4,900ပါရှင်ဒီမှာပါဒါလေး2ယောက်ရှိပါတယ်အခုခြံခဲ့တဲ့အေးတဲ့ဒီအားလေးဖြစ်မဲ့ခြင်းတယ်ဒီအားလေး4,900ပါရှင်အဲ့တော့ဒီအသားလေးရဲ့အသားလေးရဲ့အညိုလေးရဲ့ပေါ့နော်ဟုတ်လားဒါလေးကအညိုလို့ပြောမှာဒါလေးကအသားလေးလို့ပြောမှာနော်ဒါလေးကအသားဒါလေးကအညိုဒီမှာပါရှင့်4,900ပါရှင့်4,900ပါပြီးရင်ခီးဆောင်အိတ်ကလေးပြပေးမယ်နော်ခီးဆောင်အိတ်ကလေးကဲခီးဆောင်အိတ်ကလေးကဒီလိုမျိုးပါကျွဲရက်ဘယ်လောက်လဲ10ယောက်ပဲရမှာဟုတ်10ယောက်ပဲရမှာဝလက်ပါပါ4,000 4,000အတိပါရှင့်အမဲလေးယူမယ်တဲ့မခိုင်ကဟုတ်ကဲ့ရှင့်အမဲလေးဆိုတော့ဟိုကတင်တယ်5,900 5,900လားရှင့်မြို့သူဈေးလေးနဲ့ပြောပြပါလားရှင့်မှားမှဆိုလို့ပါနော်အဲ့တော့ဒါလေးကဈေးရ4,000အတိ4,000အတိပါရှင်ဒီလိုမျိုးလေးပါပါမယ်ဒါကြတော့သူ့ရဲ့ဘူးလေးနဲ့ပေါ့နော်ဒီလိုဘူးလေးနဲ့ပါပါမယ်ရှင်4,000အတိပါရှင်ဝက်လက်လေးနဲ့စင်တူလေးသူကဒီအပွင့်လေးအားစင်တူလေးစင်တူလေးပေါ့နော်ဒီလိုစင်တူလေးက4,000အတိပါရှင်ဒါလေး4,000အတိပါ10ယောက်ပဲရမယ်နော်10ယောက်ပဲရပါမယ်ရှင်ဒီလို4,000အတိကို10ယောက်ပဲရပါမယ်ရှင်
ကဲမမခံထီလေးပင်နာကတဲ့ထီပင်နာအနဲ့အိတ်လေးပြပေးပါတဲ့မမဆန္နာထုံထီပင်နာကအောက်ကပေါ်နေရပြောနေဘုံညို့ညို့ဟုတ်မှာထီလေးပင်နာအနဲ့အိတ်အော်ဟုတ်ဒီဟာလေးဒါလေးကဟိုကတည်းက28000တည်းဒါလေး28000ပါရှင်ဒါလေး28000ပါ28000ပါရှင်ဒါလေး28000ပါနော်အာမမငုံငုံနံပါတ်လေးခေါ်ပေးလိုက်ပါပြီမမငုံငုံရေနံပါတ်လေးခေါ်ပေးလိုက်ပါရင်ရှင့်မမမော်လေးညီမလေးချစ်လို့ကြည့်နေရကျေးဇူးပါမမမော်လေးရေကျေးဇူးများရေးတင်ပါတယ်ရှင့်အခုဘယ်ရလေးပြောင်းမလဲဟိုဟိုလေးတစ်ချက်ပြန်ပြလိုက်အောင်အဲ့ဒါလေးရမ်းလာတယ်ခီးသောအိတ်လာတယ်ဟုတ်တယ်ခီးသောအိတ်ခီးဆောင်အိတ်ကလေးခီးဆောင်အိတ်ကလေးကို4000လေးရဲ့ချိန်မိုးနေရောအရန်လာတယ်ဟုတ်တယ်မမပပ4000လေးကိုလို့တော့ပတ်စံအိတ်ကလေးရဲ့ပတ်စံအိတ်ကလေးခီးဆောင်အိတ်ကလေးရဲ့နှစ်မျိုးတောင်ပါတယ်မမတော4000ပါရှင့်ပြီးတော့ဒါလေးရေဆိုလို့ရှိရင်ကြတော့တော်ဒီလိုဘူးလေးနေမမခွင်းယူမဲတဲ့မမဘယ်ဟာလေးလဲမမဈေးလေးနဲ့တစ်ချက်ပြောပြနော်ဈေးလေးရောင်လေးနဲ့ပြောပြပါနော်မမအဲ့တော့ဒီမှာပါရှင်ဒီတိုင်းကဟို104နော်ဝါလက်ပါ104ပါရှင်4000ပါ4000ပါရှင်အမားတဲ့တညက်နေလုံးဆိုတော့အရင်ပြမန်းဒီမှာပေါ့နော်တဲ့ပတ်စံ4000ပါပြီးတဲ့မမခိုင်လေးကဟုတ်ကဲ့အစင်ကပြင်စစ်ပေးမယ်နော်ဒါလေးဆိုအညိုလေးယူမဲတဲ့4950ကနှင်းရနာဆိုက4950ဟုတ်ကဲ့ဘယ်ရင်မနှင်းရနာဆိုဟွာလေးလားAV လေးကိုပြောရတာ AV လေးပြောတာဖြစ်မယ်ဟုတ်ဟုတ်ဘူးလေးနဲ့ပြောတာဒီမျိုးဟိုဘက်ကိုပြောလာ AV ဘူးလေးနဲ့เนาะမနှင်းရတာဆိုเนาะဒီဟာလေးเนาะဟုတ်ကဲ့ပါရှင်4000ယူမယ်တဲ့ဟိုဟာလေးမမကွင်းကစောစောတစ်ခုယူထားတယ်မမကွင်းကပဲဟုတ်ကဲ့မမဟုတ်ကဲ့4000เนาะအဲ့တော့ဒီဟာလေးဆိုလို့ရှိရင်ဘယ်လောက်လဲဒါလေးอ่ะအဲ့ဒါ4900ဒါလေးလဲ4900ဒီဟာလေးဆိုလို့ရှိရင်4900ပဲသူဘူးလေးနဲ့ပါမယ်ပြီးတော့သူကဒီလိုအပြာလေးရယ်ဒီလိုပန်းရောင်လေးရယ်နှစ်မျိုးရှိတယ်ကျိုးလေးတွေရာရှည်လို့ရပါတယ်ရှင်ကျိုးလေးတွေရာရှည်လို့ရပါတယ်အဲ့တော့အပြာလေးရယ်ပန်းရောင်လေးရယ်ရှိမယ်သူကဘူးလေးနဲ့လာပါမယ်ရှင်အဲ့တော့ဒါလေးက4900ပါပဲရှင်ဒါလေးလည်း4900ပါပဲရှင် screenshot လေးတစ်ချက်ရိုက်ထားပါနော်4000လေးပြန်ပြပေးမယ်4000ကရန်တန်တယ်ဒါလေး4000တန်တယ်ခီးဆောင်နှလုံးတွေက8300တောင်ကြာခီးဆောင်4000နဲ့ပတ်စံ A ရဲ့နှလုံးတွေ4000ဆက်ရောက်ပေးရမယ်နော်4000လေးက10ရောက်ပေးရပါမယ်ရှင်ဒီတောင်ကတော့အမဲပဲလာရမှာအားရမမကွင်းရဒီဟာလေးကလေအမဲလေးပဲမမဒီအမဲလေးပဲရှိတယ်မမဒီဟာလေးကလေဒီလိုစင်တူလေးပေါ့နော်အပွင့်လေးနဲ့ဝေါ်လက်လေးနဲ့4000အတိပါရှင်4000အတိပါ4000အတိပါအခု train ဖြစ်တဲ့ဟာအခု train ဖြစ်တာကလေအမတို့အခုမှပြန်ဝင်တာတိလားကျွန်တော်တို့ရောင်းတာလွန်ခဲ့တဲ့3နှစ်လောက်တယ်သူကလေဒီဇိုင်းကအဟောင်းကြီးတိလား28000ရှိတော့28000ကုန်သွားပြီရှင်အခုမှသူကပြန်ဝင်တာမို့လို့ဟုတ်တယ်မမရရန်ကုန်ညိုလေးရန်ကုန်အရန်ဝင်ချေရလားတဲ့နှင်းရတနာဆိုရပါရဲ့ရှင်ဟာဟာရပါရဲ့ရှင်28000လေးပြန်ပြပေးတယ်ဟွာလေးပြောဒါလေးက28000ဘူနီကအယောင်ရှိတယ်ဟောဒါလေးက28000ဟုတ်ဒါလေး28000အယောင်လေးရှိတယ်နော်ဒီအယောင်လေးရှိတယ်ရှင် screenshot လေးသာရိုက်ပါနော်ဒီဟာလေး screenshot လေးသာရိုက်ပါ28000ပါရှင်ဒါလေးတွေ28000ပါသူ့ရဲ့ပုံစံလေးကဒီတိုင်းလေးပါရှင်ဘေးနားမှာဒီမှာကျိုးလေးနဲ့ပေါ့နော်အဲ့တော့ဒီမှာပါဒီဟာလေး28000ကအယောင်လေးက1 2 3 4 4ယောင်ရှိပါတယ်နော်အယောင်လေး4ယောင်ရှိပါတယ်ရှင် 28000 ပါပဲရှင်အသေးအပြာနောက်ကအိတ်အဖြူလေးပြပေးပါတဲ့ဘယ်နှကီလိုလောက်ဆန့်လဲတဲ့ဆိုင်းကိုကအိတ်ကအကြီးပဲခီးဆောင်ကြီးကဘယ်နှကီလိုဆိုတော့ကျတော့ကီလိုကျတော့ကိုထည့်တယ်ပါမူတည်တယ်ကိုကကျတော့ပေါ့တာလေးထည့်ရင်တော့အများကြီးဆန့်မယ်ကိုကလေးတာထည့်ရင်တော့လည်းဟိုကီလိုနဲ့တော့တွက်လို့မရဘူးနော်ကီလိုနဲ့မဟုတ်ဘူးကြောက်ခဲတွေအုတ်ခဲတွေအလေးကြီးတွေထည့်မယ်ဆိုလည်းအနည်းကြီးဖြစ်သွားမှာလေအဲ့ဒါကြောင့်ဟုတ်သူဆန့်တယ်လို့ကိုထည့်တယ်ပါပဲမူတည်တယ်ခင်ဗျအဝိစားဆိုရင်တော့လေတီရှပ်တို့ပစိုးတို့ဘာလို့ဂျင်းပန်တို့ဆို10စုံ15စုံလောက်ဆန့်တယ်ခင်ဗျအဲမကားလောက်ဘူးတော့အခုအများကြီးဆန့်ဂျင်းပန်ထူဟုတ်တယ်ဆွဲသားလေးအပားလေးဆိုရင်တော့အစုံ20နဲ့ဆန့်တယ်ဟုတ်ပါတော့ဟိုဘုံကက်ကြီးတွေဘာတွေထည့်မယ်ဆိုလို့ရှင်တော့လေအမဆန့်ဘောဒါကတော့ကိုထည့်ပစ္စည်းပုံမူတည်ပြီးတီရှပ်လေးတွေအပားလေးတွေနဲ့ချိန်ကြည့်လိုက်တို့ခဏမှာစဉ်းကြည့်လိုက်တော်တော်ဆန့်တယ်တော်တော်ဆန့်တယ်ဒါလေးက4000 10ရောက်ပဲရမယ်4000ဒါလေးကတော့ဟန်ကယ်ဒီ site လေးပဲဒီလေးက2ခု4000ပါရှင်အနက်ခီးဆောင်အိတ်ကလေးက4000အတိပါရှင်4000အတိပါနောက်က wallet ပန်းလေးနဲ့အပြာလေးပြပါအားလေးဒါ messenger ပဲသွားလိုက်တယ်နော်အားလေးကမရှိတော့ဘူးသူကအတွဲလိုက်ဝယ်တဲ့ထဲမှာလက်ဆောင်ထည့်ပေးတာမဟုတ်ဘူးနော်မရှိတော့ဘူးတီးတက်ရောင်းတာလေးမဟုတ်ဘူးပေါ့နော်တော်လိုက်ခင်မှာလက်ဆောင်ထည့်ပေးတာလက်ဆောင်လေးထည့်ပေးထားတဲ့ဟာလေးမဟုတ်လို့ပါမမတင်စာတွေ့ရ28000လေးကိုယူမယ်အယောင်လေးပြန်ပြပေးတဲ့မမမျက်စုပြပေးလိုက်မယ် screenshot လေးတိတ်ဆက်ရိုက်ပြီးတော့မမအယောင်လေးကိုချစ်ပေးလိုက်ပေါ့နော်ဒီဟာလေးပါရှင်ဒီမှာပါဒီမှာ4ယောက်ပါနော်ဒီ4ယောက်ခီးဆောင်အိတ်လေးက wallet ပါပါမှ4000ပါနှလုံးကမှ4000နှလုံးကမှ4000ပါရှင်အော်အဝင်းနဲ့အသုံးဆောင်ထည့်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်အခုရပါတယ်ရှင်ထည့်လို့ရပါတယ်ထည့်လို့ရပါတယ်ရှင်
ဖြူဖြူဝင်း4000ယူမယ်အတွဲလေးဖြူဖြူဝင်းတဲ့အဟုတ်ဖြူဖြူဝင်း4000ယူဟုတ်ကဲ့ရပါတယ်ဘာလေးပြပြမယ်ဟုတ်ဟုတ်ပြန်ဆက်ကြရအောင်ဟုတ်ကဲ့ဟုတ်အကဲလို့ပေါ့နော်တခြားပုံစံလေးကြည့်ကျင်နေဆိုလို့ရှိရင်လည်း Messenger လေးလာခဲ့ပြီးပါ reply လေးတွေရှိရောခလေးလေးမပြဘူးမပြတော့လားရ reply လေးတွေကကြတော့လေကျွန်တော်တို့ပြီးမှအစင်အတိုင်းပြပြီးမှနော်ဟာပစ္စည်းတိတ်တယ်နော်ဖြူဖြူမောဖွေဖူးဖွေမောက2800နဲ့ကျိုးလေးယူမယ်တဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုပါလေမြတ်သူကိုမီနီဘတ်တေးသေးလေးတဲ့အဆူတားရဆက်ပေါက်လေးပဲပေါ့နော်သွားပေးပါရှင့်မြတ်သူကလေမီနီဘတ်တေးသေးလေးမေးတာကဲဒီဟာလေးဒီဟာလေးကဒါလေးဆိုရင်ဘူးလေးနဲ့ပါဖူးဖွေမော2800နဲ့ကျိုးလေးမနှင်းရတာဆိုတော့နှင်းရတာဆိုညီမလေးကတော့ခီးဆောင်အေးအနေနဲ့ယူမယ်ဟုတ်ကဲ့ဟုတ်ကဲ့ဟွာရလိုက်တာခီးဆောင်တရွဲရလေခုနဟွာရလိုက်တာပြည်ပြဝင်တရရတယ်နေရတနာစိုးရတယ်34,500နေရတနာစိုးတရရဒါလေး34,500ပါရှင်ဒီကဧကလေးပါပါတယ်ဧကလေးပါပါတယ်ရှင့်34,500ဒီမှာပါဒီလိုကျိုးလေးနဲ့ပါရှင့်ဒီလိုကျိုးလေးနဲ့ပါเนาะအဲ့တော့ဒီမှာပါဒါလေးဆိုရင်34,500ပါဘူးလေးနဲ့ပါပါပါတယ်မင်းတို့ live ကလေးကလေးနိုင်ရတော့မှာဆိုတော့ပစ္စည်းလေးတွေကြည့်ရှင်တယ်ဆိုလို့ရှိရင်လည်းဒီဩဆောင်အောင်ရဲ့ page လေးမှာအမေးလို့ရပါတယ်ရှင်တပတ်မှာ9ရက်เนาะတပတ်မှာ9ရက်လောက်က live လွှင့်ပြီးတော့ပေါ့เนาะတေချာပစ္စည်းလေးတွေရောင်းပေးတယ်ပစ္စည်းမှန်တယ်ဈေးလေးတန်တဲ့အတွက်ကြောင့်မလို့အာဒါ arbitrage customize ဆိုလည်းအများနဲ့လုပြီးတော့ဝင်ဝင်ရတယ်အဲ့အတွက်ကြောင့်မလို့စိတ်တိုင်းကြလေးသွားပြီးတော့ရွေးလို့ရပါတယ်ရှင်မြို့သူရဲ့ live ကလေးကိုဝင်ကြည့်ပေးကြတဲ့သူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ် share ပေးထားတဲ့သူတွေကအယောက်20ကိုကြတော့မြို့သူတို့ဒီpage လေးမှာပြန်တင်ပေးပါမယ်เนาะ page လေးမှာသူ့ရဲ့စာရင်းလေးတိုင်းပြန်တင်ပေးပါမယ်ရှင်အဲ့တော့ဒီနေ့ကြည်ပြီးအားပေးကြရတဲ့သူတွေအကုန်လုံးကိုကျေးဇူးများတင်ပါတယ်ရှင်ရှင်ဟုတ်ဟုတ်ပါပေးလိုက်မယ်เนาะနောက်မှပြန်တင်မကြိုက်ချင်ဘူးသွားဆောင်ဟုတ်ဟုတ်အဲ့ဆိုရင်ဒီလိုလုပ်လိုက်မြတ်သူပေးမှာဟုတ်တစ်ခါလေးပေးလိုက်မှာလားတော့ပန်းရအောင်ပန်းရပဲမြတ်သူပေးရလို့ဒီမှာလားဟုတ်ကဲ့ဟုတ်လက်ဆောင်ယူဆိုပြီးတော့ပဲမှန်ပေးပါအတန်းစီပြီးပေါ်လာသမျှမြတ်သူပေးရ900မြတ်သူ page ကနေပြီးတော့ဒီမှာပါပြီးဩဆောင်ပေးရင်းစုံပေးရမှလည်းတသက်ပေးပေးမယ်နော်ပေးပေးမယ်ရှင်အဲ့တော့ဒီမှာပါကဲအဲ့တော့အခုဒီဟာကကြတော့ဟိုကနေပြီးတော့မှအကောင့်သားမယ်ပန်းရအောင်ရတူပေးရအခု share ထားတဲ့လူတွေလက်ဆောင်ယူလို့မှတ်လိုက်ပါ9ရောက်တိတိ9ရောက်တိတိလက်ဆောင်ယူရတူမြင်တဲ့လူခေါ်တဲ့လူရမယ်ရှင်းတဲ့ယမင်း share ထားပါတယ်လက်ဆောင်လေးရပါတယ်ရှင်းတဲ့ယမင်းတလုံးရပါတယ်တလုံးရပါတယ်ရှင်းတဲ့ယမင်းတလုံးရပါတယ်ရှင်းတဲ့ယမင်းတလုံးရလိုက်တယ်ဘာကမ share ထားဘူးရှင်း share ပေါ်မှာရမယ်သူလည်းမ share ထားဘူးမ share ထားရင်မပေးဘူးနော်ခိုင်တန်တာထွန်းတလုံးရမယ်ခိုင်တန်တာထွန်းတလုံးရပါတယ်ជីជីဝင်ជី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 သင်းတလုံးရပါတယ်ဆန္ဒတလုံးရပါတယ်ជីជីသင်းတလုံးជីជူးជីជူးရပါတယ်ជីជူးရပါတယ်ရှင်ជីជူးတလုံးရမယ်ရဲရဲသူပေးကအမတွေခဏလေးမမတ်နိုင်ဘူးเนาะမြတ်သူပေးကိုအရင်ပေးမယ်เนาะកောင်းလိုက်လား900ခဏရောက်ရပြီလေအဲ့ဒါမြတ်သူတလုံးမှကျန်တယ်ဟိုဟာပေးလိုက်ပါလားအပေးပါကိခဏတော့သူ့ရဲ့အစင်တိုင်းလေးပြန်ကြည့်လိုက်မယ်ကြော်ပေးလဲရကျော်ကြူကြကြူကြလေဟာဟာလာအဆိုရင်ဟိုအပေါ့မြတ်သူဆက်ပေါ်ပေါ်တဲ့ဟာပြလိုက်ရခိပါလဲပါလဲခဏနေမဒီမအဲ့မြန်မြန်နဲ့ဆိုတော့လေမတ်ဤမတ်ဤမတ်ဤအကောင့်လေးရလိုက်ပါလေအကောင့်လေးရလိုက်ပါလေရှင်အဲ့တော့ဒီမှာအဆိုရင်မြတ်သူပေးရအခု9ရောက်ရပါပါဘီအခုဟိုဟာအကိုဘက်ကနေပြီးတော့ပေါ့နော်ရဲချုံပေးရဲရဲရဲချုံပေးကနေပြီးတော့မြတ်သူတို့မနှလုံးပေးအာ9ရောက်ပေးမယ်နော်9ရောက်ပေးပါမယ်ရဲရဲချုံဘက်ကနေပြီးတော့9ရောက်ပေးပါမယ်အဲ့တော့ဒီဟာလေးအညိုလေး3ရောက်အရင်စားအညိုလေးကျွန်တော်ပေးတော့3ရောက်ရင်ပြောမယ်နော် Okay ရဲရဲချုံပေးကပါနှင်းစီစုဟလာဟုတ်တယ်နှင်းစီစုပြီးဟန်နာနာမည်အော်လိုက်တဲ့အမတွေကလေကျွန်တော်နှင်းစီစုဟန်နာအာနာမည်2နေမှာဆိုလို့လေ reply မှာရတယ်ဆိုတော့ reply ပြန်တဲ့လူလာပြီเนาะနာမည်တွေကတချို့တူတတ်လို့လေဟုတ်ဟာပြလားနေစီစုရဲ့ဟန်နာရဲ့နေစီစုရမယ်ဟန်နာရမယ်ပြီးလို့ရှိရင်ជីမိုးជីမိုးရပါမယ်ရှင့်ဒီဟာလေးပြောကြလို့ရှိရင်ជីမိုးပါတယ်ပါဗျာဒါလေကိုဆိုင်ခင်းရဲ့ဘက်ကနေပြီးတော့ជីမိုးတစ်လုံးရမယ်ဟုတ်ជីမိုးတစ်လုံးရပါမယ်အဲ့ဆိုရင်နောက်နှစ်ယောက်ကျန်နေမြတ်သူကြပြီဟုတ်နောက်ထပ်နှစ်ယောက်ကကြရှုံးလဲရီရှုံးလဲရီပြီးအင်ဂျင်ဖြူရှုံးလဲရီရဲ့အင်ဂျင်ဖြူရဲ့ဟုတ်ပါရပါဟောနော် page ဩဇာအောင်ပေးပါကနော်ဟုတ်ရှုံးလဲရီရဲ့အင်ဂျင်ဖြူရဲ့ရှုံးလဲရီရဲ့အင်ဂျင်ဖြူရဲ့လက်ဆောင်ရလိုက်ပါတယ် page messenger မှာဖုန်းနံပါတ်လေးချက်ချင်း page ရဲ့ messenger လေးတွားပြပါလက်ဆောင်လေးကမြို့တော့ပစ္စည်းကိုပဲပေးတာပေါ့နော်အဲ့တော့ပို့ရတဲ့နေရာရှိလို့ရှိရင်ပို့ကလေးရောရှင်းရပါမယ်ရှင်ပို့ကလေးရောရှင်းရပါမယ်နော်အဲ့တော့ဟုတ်အဲ့တော့ဒီနေ့မှာပေါ့နော်မြို့သူတို့ကိုကြည်ပြီးအားပေးနေကြတဲ့သူတယောက်ချင်းစီတယ်လည်းတကယ်ကျေးဇူးများတင်ပါတယ်ရှင်အဲ့တော့မြို့သူ live ကလေးချလိုက်ပါတော့မယ်ကျေးဇူးများတင်ပါတယ်တက်တာပါရှင်